အားလုံးကိုမင်္ဂလာပါလို့ယေရှုနာမနဲ့တပန်လို့ဆက်ပါရယ်ဖျားသခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်သာကိုပြောင်းလဲစေပြီးကျယ်ဝချမ်းသာထဲလို့ယေရှုခရစ်တော်၌ပို့ဆောင်ပေးနေသောနှုတ်ကပတ်တော်သည်ဟူသောတမန်ကျမ်းစာကိုဒီကနေ့ဥပုသ္စာပြေသင်ခန်းစာများအဖင်လေ့လာတော့မှာဖြစ်ပါရယ်ဒီကနေ့ဥပုသ္စာပြေသင်ခန်းစာကတော့ငါဤတိုးတို့ကိုကြွေးမွေးလောဆိုတဲ့ရှင်ပေတရုဩဝါဒစာပထမဆောင်နဲ့ဒုတိယဆောင်ကိုလေ့လာတော့မှာဖြစ်ပြီးတော့ဒီကနေ့သင်ခန်းစာကတော့သင်ခန်းစာနှစ်ဖြစ်တဲ့မပျက်စီးနိုင်သောအမွေဆိုတဲ့အကောင်းဆုံးဖြစ်ပါတယ်။ဆင်အမြင့်အွန်လိုင်းပေါ်ကနေကြည့်ရှုပြီးတော့ယုံကြည်သူဖြစ်စေလေ့လာသူဖြစ်စေအသင်းသူအသင်းသားများဖြစ်စေဒီနှုတ်ကပတ်တော်ကိုထပ်မံပြီးတော့အဝေငှားတဲ့လူတွေအားလုံးပေါ့ဘုရားသခင်ကြွယ်ဝစွာတော်ကောင်းခြင်းမင်္ဂလာဘုရားသခင်သွန်လောင်းပေးပါစေလို့ကျွန်တော်ယေရှုတောင်းမြတ်တာဖြစ်ပါတယ်။ပြီးခဲ့တဲ့ချိန်တုန်းကပြီးခဲ့တဲ့ပကတိခန်းစာထဲမှာရှင်ပေတရုအကြောင်းခရစ်ဝင်ကျမ်းထဲမှာရေးထားတဲ့ခြုံငုံပြီးရေးထားတဲ့အရာကျွန်တော်လေ့လာတော့တာဖြစ်ပါတယ်ဒီကနေ့တော့ကျွန်တော်တို့ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး1ကိုကျွန်တော်လေ့လာတော့မှာဖြစ်ပါတယ်မြန်မာနိုင်ငံကနေနားထောင်နေကြတဲ့ယုံကြည်သူများလေ့လာသူများနဲ့တင်းသူအတင်းသားများအနေနဲ့အင်တာနက်လိုင်းကြောင်းဖြစ်စေပြီးခဲ့တဲ့သင်ခန်းစာတွေပြန်နားထောင်ချင်းတယ်ဆိုရင်အင်တာနက်လိုင်းကြောင့်မနားထောင်လိုက်ရတဲ့အရာတွေရှိမယ်ဆိုရင်ကျွန်တော်အနေနဲ့အခမဲ့ခွေနဲ့ပို့ချင်ပါတယ်လို့တကယ်လို့များသင်လို့လူချင်းမယ်ဆိုရင်ကျွန်တော် chat box ထဲမှာသင်ရဲ့လိပ်စာကိုပို့ပေးခြင်းအားဖြင့်ပြီးခဲ့တဲ့သင်ခန်းစာဖြစ်တဲ့ဥပမာယောဘဝတ္ထုတို့ပြီးတော့တန်ရှင်းသောဝိညာဉ်တော်အကြောင်းလို့ကျွန်တော်အနေနဲ့ video ခွေထဲမှာ DVD ခွေထဲမှာထည့်ထားတာရှိပါတယ်ကျွန်တော်အနေနဲ့အခမဲ့နဲ့ပို့ဆောင်ပေးမှာဖြစ်ပါတယ်ကျွန်တော်ကို personally ဆက်သွယ်လာပြီးဖို့ရန်အတွက်မေတ္တာရပ်ခံပါတယ်ကျွန်တော်ရဲ့ Facebook အောက်ကနေကျွန်တော်ကို comment ပေးမယ်ဆိုရင်ကျွန်တော်နာမည်လေး tag ပေးမယ်ဆိုရင်ပို့ပြီးကောင်းပါလိမ့်မယ်ဘာလို့ဆိုတော့တခါလေး comment ကိုမတွေ့တာမျိုးရှိတတ်တယ်တကယ်လို့ပို့ပြီးကောင်းတဲ့အရာကတော့ comment ထဲကျွန်တော်ကို chat box ထဲမှာ personally ရေးလာမယ်ဆိုရင်တွေ့ရဖို့ပို့ပြီးလွယ်ပါတယ်လို့ကျွန်တော်အနေနဲ့ပြောပြချင်ပါတယ်ကျွန်တို့ရဲ့ဝိုင်းဝန်းပန့်ပိုးမှုကြောင့်ကျွန်တော်ရဲ့နှုတ်ကပတ်တော်လူတွေစီမှာရောက်ရှိသွားတယ်လူတွေနားထောင်ဖြစ်ကြတယ်ကျွန်တော်ချောင်းအနေငယ်ဆိုးတဲ့အတွက်ကြောင့်တီးခံပေးချဖို့ရန်လည်းမြစ်တော်ရခံပါတယ်ကျွန်တော်တို့ဒီသင်ခန်းစာလေးရှယ်ဆက်လက်မသွားခင်မှာကတ္တခဏဦးညွတ်ပြီးတော့တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်ဒီဥပုသ္စာပြီးနားလည်အောင်သူရဲ့အမအစာကိုကိုညီတောင်းကြပါစို့ကောင်းရင်မြကြီးကိုဖန်ဆင်း၍သာသမီတို့ကိုချစ်တော်မူသောဘုရားကိုတော်ဒီသာသမီတို့သူအကောင်းဆုံးသောမပျက်စီးနိုင်သောအမွေဖြစ်သည့်သခင်ယေရှုအား၎င်းကဲ့သင်ခြင်းစုယေရှုအား၎င်းပေးအပ်ခဲ့ပါ၏ထိုအမွေကိုသာသမီတို့ရရှိပြီးသာသမီတို့သာတင်ထားခြင်းမဟုတ်ပဲအခြားမရရှိသေးသောသူများပြန်လည်ဝင်ငါနိုင်ဖို့ရန်သာသမီတို့ကိုယနေ့တင်ကြမဲ့သင်ခန်းစာအပြင်စကားပြောတော်မူပါကိုယ်တော်ဒီသာသမီတို့ကိုအချင်းကြီးကဲနှုတ်တော်မူသည်မဟုတ်မဖောက်ပြန်မပျက်စီးတတ်တော်ကိုရရှင်ရဲ့သွေးတော်အားဖြင့်ရွေးနှုတ်သည်ဖြစ်၍တန်ရှင်ခြင်းတဲ့တို့ကိုရရှင်ခေါ်တော်မူခြင်းခံရသောယနေ့နှုတ်ကပတ်တော်ကိုကြားနာတော်သူအယောက်စီတိုင်းအတ္တတာမှာတန်ရှင်ခြင်းတကယ်ရရှိပြီးကိုရောနဲ့အတူလျှောက်လန်းတဲ့အတ္တတာရရှိနိုင်ဖို့ရန်ယနေ့သင်ခန်းစာအားဖြင့်အယောက်စီတိုင်းအားစကားပြောပါမည်အကြောင်းတန်ရှင်သောဝိညာဉ်တော်ဒီသာသမီတို့ကိုပဲ့ပြင်၍ကျွန်ုပ်ဤနှုတ်ရှားနှလုံးအလုံးစုံတို့ကိုကိုရရှင်ပဲ့ပြင်သည်ဖြစ်၍ဇာနာသူအယောက်စီတိုင်းနားထဲ၌ဝင်ယုံမကနှလုံးသားထဲ၌ကိုရရှင်ရလိုတော်ရှိသည့်တိုင်းဝင်ရောက်ပြီးနှုတ်ကပတ်တော်ကိုနာကြားယုံများမဟုတ်ပဲကျင့်ဆောင်နိုင်တော်သူများဖြစ်ဖို့ရအထက်မှမအစပိသနာပါမည်အကြောင်းအချိန်တိုင်းကိုလက်တော်ထဲမှဆက်ကပ်အနန္တရဲ့အခါမနေ့ယနေ့နောက်မပြောင်းလဲတည်ခြင်းတရားကိုအောင်၍လူသားတို့ကိုကယ်တင်တော်မူသောကယ်တင်ရှင်သခင်ယေရှုနာမတော်မြင့်၌ဆုတောင်းပါရပါဘုရားအာမင်ရှင်ပေတရုဩဝါဒစာပထမဆောင်နဲ့ဒုတိယဆောင်စုစုပေါင်းအခန်းကြီး6ခုပဲရှိပါတယ်ပထမဆောင်မှာအခန်းကြီး5ခုရှိပြီးတော့ဒုတိယဆောင်မှာအခန်းကြီး3ခုရှိပါတယ်ပထမဆောင်မှာအခန်းငယ်ပေါင်း105ခုရှိပြီးတော့ဒုတိယဆောင်မှာအခန်းငယ်ပေါင်း62ခုပဲရှိပါတယ်စုစုပေါင်း166ခုရှိပါတယ်ကျွန်တော်တထိုင်ထဲနဲ့ဖတ်လို့ပြီးတဲ့ကျမ်းစာအုပ်လေးနှစ်အုပ်ဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့ကျွန်တော်တို့လေ့လာသွားတဲ့အခါမှာအင်မတန်မှအနှစ်တာအနှစ်တာရတွေများပြီးတော့ကျွန်တော်တို့တက်တာမှာတကယ်ပဲသုံးရမယ့်လက်တွေ့သုံးရမယ့်အကြောင်းအရာတွေဖြစ်တဲ့အတွက်ကြောင့်အရန်အရေးကြီးပါတယ်လို့ကျွန်တော်နဲ့ပြောပြချင်းပါတယ်။ကျွန်တော်အချိန်တနာရီအတွင်းမှာအားလုံးပြီးအောင်
ပြီးနိုင်အောင်စူးစမ်းပြီးပြောမှဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကဒီအရာကိုပြီးသွားတယ်ဆိုတာထက်တူချင်းရှည်ချင်းတရားဟောချက်ရှည်ချင်းတူချင်းကိုကျွန်တော်အနေနဲ့ပထမဆုံးဦးစားမပေးဘဲနဲ့နားလည်သွားစေခြင်းနဲ့နှုတ်ကပတ်တော်ကိုရသွားစေခြင်းနဲ့ဒါကကျွန်တော်ရဲ့ပထမဆုံးရည်ရွယ်ချက်ဖြစ်ပါတယ်အဲဒီတော့အခါအလျော်ဆိုတာရှည်လျက်တတ်ပါတယ်ဒါပေမဲ့ဖြစ်နိုင်ရင်ကျွန်တော်တဏှာကြီးမပူချင်းပါဘူးလို့ဆက်လက်ပြီးတော့တောင်းပန်ချင်းပါတယ်ဒါမှတကြမ်းတည်းမှာရှိတဲ့စာဆောင်များကများသောအားဖြင့်ရှင်ပေါ်လူရေးထားတာတို့ဒီတမန်တော်တွေရေးထားတဲ့ဟာတွေကျွန်တော်ပြန်ကြည့်မယ်ဆိုရင်ပုဂ္ဂိုလ်တယောက်စီမှာဖြစ်စေအသင်းတော်ကိုဖြစ်စေဒါမှမဟုတ်လူအုပ်စီမှာဖြစ်စေပို့တဲ့စာတွေများသောအားဖြင့်ကျွန်တော်တွေ့ရပါတယ်ဒီရှင်ပေတရုဩဝါဒစာကိုဘယ်သူကဘယ်သူကိုဘယ်အချိန်မှာဘယ်လိုအကြောင်းအကျောင်းပို့တယ်လဲဆိုတော့ဒီကနေ့လေ့လာတော့မှာဖြစ်ပါတယ်ရွေးချယ်ထားတဲ့ကြမ်းချက်ကိုဒီမှာတွေ့ရလဲဆိုတော့တစ်ပေအခန်းကြီး1အငယ်20နှစ်မှာတွေ့ရပါတယ်တစ်ပေအခန်းကြီး1အငယ်20နှစ်ကိုဖတ်ပြချင်ပါတယ်သင်တို့ဒီဖောက်ပြန်ပျက်စီးတတ်သောမျိုးစေ့အားဖြင့်ဖြစ်ပွားသည်မဟုတ်မဖောက်ပြန်မပျက်စီးတတ်သောမျိုးစေ့တည်းဟုသောအသက်ရှင်၍အစဉ်အမြဲတည်တော်မူသောဘုရားသခင်နှုတ်ကပတ်တော်အားဖြင့်ဖြစ်ပွားသောကြောင့်ညီအကိုများကိုချစ်မရောဆောင်အမှန်ချစ်ချင်းအလို့ငါစိတ်ထဲမှာတမန်တရားကိုနားထောင်လက်ကိုယ်စိတ်နှလုံးကိုစင်ကြယ်စေပြီးဒီနဲ့ညီစင်ကြယ်သောစိတ်နဲ့အချင်းချင်းအားကြီးသောချစ်ချင်းမေတ္တာရှိကြလောဆိုပြီးတော့အခန်းငယ်20နဲ့23ထဲမှာအဲ့လိုရေးထားပါတယ်ဒီထဲမှာစင်ကြယ်တဲ့အချစ်နဲ့ချစ်ချင်းမေတ္တာအကြောင်းဖော်ပြပြီးတော့အဲ့ဒီခက်ခဲဒုက္ခတွေကြားထဲမှာမျောလင့်ချက်ထားတတ်ဖို့ကျွန်တော်တို့ကိုအထူးသဖြင့်တွင်တင်ထားပြီးတော့ရှင်ပေတရုထဲမှာခုနကျွန်တော်အခန်းကြီး1အငယ်3ကနေ25ထဲမှာဗာရေးထားတယ်လဲဆိုတော့သခင်ယေရှုခရစ်တော်အားဖြင့်သာလေကျွန်တော်ကယ်တင်ခြင်းရနိုင်တဲ့အကြောင်းကိုသူအထူးသဖြင့်ရှင်းပြထားတာတွေ့ရပါတယ်ကျွန်တော်တို့လေ့လာမှုဆက်လက်စတင်ဖို့ရန်ဆက်လက်တွားဖို့ရန်အတွက်တင်းငင်တွင်နေသင်ခန်းစာအယက်ယက်နဲ့ရောက်ရှိနေသူများထံသို့ဆိုတဲ့ခေါင်းစဉ်ကိုတွားကြပါစို့ဆိုတော့အဲ့ဒါကိုကျွန်တော်တို့ဒီမှာတော့ဖတ်မယ်ဆိုရင်မလိုကြတော့အခန်းကြီးတစ်အငယ်တစ်တခုတည်းကိုဖတ်လို့မရအခန်းငယ်နှစ်နဲ့ပါတွဲပြီးတော့ဖတ်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အခန်းငယ်နှစ်ကိုပါဖတ်သွားမှာဖြစ်ပါတယ်အခန်းငယ်နှစ်ဖတ်ပြီးတော့ကျွန်တော်လိုအပ်တဲ့ရှင်းပြချက်တွေကိုအခန်းငယ်နှစ်အနေနဲ့ကျွန်တော်ရှင်းပြပြီးတော့အခန်းကြီးတစ်အခန်းငယ်တစ်အနေနဲ့တချို့ကိုကျွန်တော်ရှင်းပြသွားပြီးတော့အခန်းငယ်နှစ်အနေနဲ့ကျွန်တော်အင်္ဂလိပ်စာအုပ်အတိုင်းကျွန်တော်တို့သွားမှာဖြစ်ပါတယ်လို့ပြောပြချင်ပါတယ်တစ်ပေအခန်းကြီးတစ်ငယ်တစ်နဲ့နှစ်ယေရှုခရစ်တမန်တော်ငါပေတရုသည်နားထောင်ခြင်းကျေးဇူးယေရှုခရစ်အသွေးတော်နှင့်ဖြန်းခြင်းကျေးဇူးကိုခံရမည်အကြောင်းဝိညာဉ်တော်အားဖြင့်တန့်ရှင်းခြင်းတို့ရောက်၍ခမည်းတော်ဖျားသခင်အနာဂတန်တဉာဏ်တော်အတိုင်းရွေးကောက်တော်မူသောသူသည်ဟုသောပုံတုပီဂလာတိပီကပဒေါကိပီအာရှိပီဗိတုန်နိပီအယက်ယက်တို့၌ကွဲပြားသောဧည့်သည်အာဂန္တုတို့ကိုကြားလိုက်ပါ၏ကျေးဇူးတော်နဲ့ငြိမ်သက်ခြင်းသည်တင်တို့၌များပြပါစေသောဆိုပြီးစကလုံးအစအစကချီဒီလိုရေးထားတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီနေရာမှာနံပါတ်1ပထမဆုံးစဉ်းစားရမှာကဒီရှင်ပေတရုဩဝါဒစာပထမဆောင်ကိုဘယ်သူရေးတယ်လဲဆိုတဲ့အရာဖြစ်ပါတယ်ကျွန်တော်တို့ဒီဥပုသ္စာပြေကတော့မြန်မြန်မရှင်းပြထားပါဘူးကျွန်တော်ရိုးရိုးရှင်းရှင်းလေးပြောရမယ်ဆိုရင်ရှင်ပေတရုရေးထားတာဖြစ်တယ်လို့ကျွန်တော်အတိအကျတိနိုင်တဲ့ချက်တွေရှိပါတယ်ဒါပေမဲ့ဒီနောက်ပိုင်းက scholar တွေစံစာတတ်တဲ့လူတွေအနေနဲ့ဒီအကြောင်းကိုကြည့်တဲ့အခါမှာပေတရုရေးတာမဖြစ်နိုင်ဘူးလို့သူတို့ထင်မြင်ယူဆချက်တွေရှိလာပါတယ်အဲ့ဒီတော့ကျွန်တော်အနေနဲ့နည်းနည်းရှင်းပြချင်ပါတယ်တစ်ပေခန်းကြီး5အငယ်7ကိုတစ်ချက်ကြည့်အောင်တစ်ပေခန်းကြီး5အငယ်7မှာငါဒီတင်တို့ကိုတိုက်တွန်းသွေးဆောင်လက်တင်တို့မိဝဲစည်းကတ်တော်ရေရာများသည့်ဘုရားသခင်ကျေးဇူးတော်အမှန်ဖြစ်သည်ဟုတည်တည်ခံလျက်ဤစာကိုအချင်းအားဖြင့်ရေးပြီးမှငါစိတ်ချင်သည့်အတိုင်းတင်တို့အမှု၌တစ္ဆာရှိသောညီအကိုတိလွာနုလက်ဖြင့်ယခုပေးလိုက်တိလွာနုလက်ဖြင့်ရေးပေးလိုက်ဆိုတဲ့စကားလုံးကိုသူတို့ဘယ်လိုဘာသာပြန်လို့ဘာသာပြန်မှန်းတော့မသိဘူးတိလွာနုရေးထားတာဖြစ်လိမ့်မယ်လို့ကမန်ထားတဲ့လူတွေရှိပါတယ်တိလွန်နုဆိုတဲ့နာမည်ကတော့ Greek နာမည်ဖြစ်ပြီးတော့သူ့ရဲ့ Aramaic နာမည်ကတော့တိလဖြစ်ပါတယ်အဲ့ဒီတကြောင်တိလကဒီစာကိုပို့ဆောင်ပေးတဲ့လူဖြစ်တယ်ဒါပေမဲ့ဒီခက်ကျန်တဲ့ပုံကိုရတိလရေးထားတာဖြစ်လိမ့်မယ်လို့ယုံတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အကြောင်းပြချက်တွေကတော့နံပါတ်1ကခုနကျွန်တော်တို့ဖတ်တဲ့ကျမ်းချက်ရတိလရေးတာဖြစ်နိုင်တယ်နံပါတ်2ကတော့သူ့ရဲ့ဝေါ်ဟာရနဲ့သူရဲ့စာဖွဲ့စည်းပုံတရားရေးအတာနဲ့သ
ူရဲ့ဖွဲ့စည်းပုံရေးသားပုံရေးသားနည်းရေးသားဟန်တွေဟာစာရေးအဟန်ဟန်တွေဟာဆိုရင်ပေတရုလိုတန်ငါတဲ့တယောက်ရေးဖို့အတွက်စာကအဆင့်မြင့်နေတယ်သူရဲ့သုံးနှုန်းစကားလုံးဝဟာရတွေကျွဲဝနေတယ်ဆိုတာတွေ့ရတဲ့တကြောင်ပေတရုရေးတာမဖြစ်နိုင်ဘူးလို့သူတို့ထင်ချင်းဖြစ်ပါတယ်နှစ်ပေကြတော့သူရဲ့စာပေရေးဟန်ကကြသွားတာဖြစ်ပြီးတော့နှစ်ပေကိုတော့ရှင်ပေတရုရောရေးတာဖြစ်နိုင်တယ်လို့သူတို့ယူဆတာဖြစ်ပါတယ်နံပါတ်3ချက်အရသူရဲ့ theology ကပေါလုနဲ့ခတ်ဆင်ဆင်ဖြစ်ပြီးတော့ပေတရုရဲ့ theology မဟုတ်ဘူးလို့သူတို့ညင်းချက်ထုတ်ပါတယ်ညင်းချက်၄ခုမှဆိုရင်ဒီကျမ်းစာထဲမှာညင်းဆဲမှုတွေပါနေတဲ့အတွက်ကြောင့်ဒီညင်းဆဲမှုတွေရှိနေတဲ့အချိန်မှာပေတရုဟာတည်ပြီးဖြစ်တဲ့ AD 60နဲ့မှ8ခုလောက်မှာပေတရုအသက်ခံရပြီးပြီဖြစ်တဲ့အတွက်ကြောင့်ပေတရုနဲ့ပေါလုနဲ့တက်ခံရပြီးပြီဖြစ်တဲ့အတွက်ကြောင့်ရောမဤဂရိတိုမီဒီယန်အုပ်ဆိုးတဲ့အချိန် AD 65လောက်ကနေစပြီးတော့တယဝင်ညင်းဆန်းညင်းပန်းနှိမ့်ဆက်ခြင်းရှိလာတာဖြစ်တဲ့အတွက်ပေတရုရေးတာမဖြစ်နိုင်ဘူးပေတရုတည်ပြီးမှရေးထားတဲ့စာအုပ်ပဲဖြစ်တယ်ဆိုပြီးတော့ယူဆချက်ဖြစ်ပါတယ်နောက်ထပ်တစ်ခုကတော့အေရှာမိုင်းနာသခင်လုံးနဲ့ပေတရုနဲ့ personal relationship မရှိနိုင်ဘူးရှိတဲ့အကြောင်းအရာအချက်အလက်တိကျတဲ့ခိုင်လုံတဲ့သူတို့စီမှာသွားလဲတဲ့အချက်လက်တွေမတွေ့ရဘူးဆိုတဲ့အချက်ညင်းချက်တွေဖြစ်ပါတယ်နောက်ထပ်တစ်ခုကတော့သခင်ယေရှုအကြောင်းကိုရေးထားတာအလွန်နဲတယ်ဆိုတဲ့ညင်းချက်ဖြစ်ပါတယ်တကယ်လို့မြတ်ရှင်ပေတရုလူ၃နှစ်ခွဲကာလပတ်လုံးခရစ်တော်နဲ့အတူစွာစာတူလာတူနေအတူအိတ်တဲ့ပုံကိုယ်တယောက်ဟာပေတရုဩဝါဒစာတစ်ကိုသူရေးခဲ့မယ်ဆိုရင်သူကိုယ်တော်ရေးတာဆိုရင်ခရစ်တော်အကြောင်းတော့သူခတ်များများထဲ့မယ်လို့ယုံကြည်ချက်ဖြစ်ပါတယ်ဒီညင်းချက်တွေကတော့ရှိပါတယ်ဒါပေမဲ့ဒီညင်းချက်တွေတုံ့ပြန်တဲ့နေရာမှာနံပါတ်1အနေနဲ့ဝေါဟာရကျွဲဝါချင်းနဲ့မကျွဲဝါချင်းပေါ့နော်သူရဲ့ရေးသားဂါလိလဲမှာရှိတဲ့လူတွေကအဲ့ဒီခက်တုံးကသူတို့ဘာသာစကားကိုပြည့်ခဲ့တဲ့တင်ခန်းစာကျွန်တော်အနည်းငယ်ပြောပြပါဖြစ်တယ်ဘာသာစကားကိုသူတို့နှစ်မျိုးအ ਨੇ ဆုံးကောင်းကောင်းမွန်မွန်ကျွမ်းကျင်တာဖြစ်တယ်အဲ့ဒါတော့ Greek ဘာသာစကားနဲ့ Aramaic ဘာသာစကားသူတို့နာမည်ကနှစ်မျိုးနှစ်မျိုးဖြစ်နေတယ်ဆိုတော့ကျွန်တော်တွေ့ရတယ် Kepha နဲ့ Petru ဆိုတဲ့နာမည်တွေကျွန်တော်ကြည့်ချင်းအဖြစ်ဒါသူတို့မှာနာမည်နှလုံးရှိတယ်ဆိုတာလည်းသိတယ်နာမည်နှလုံးရှိတယ်ဆိုကြတဲ့ကသူတို့စကားနှစ်မျိုးကိုကျွမ်းကျင်ချင်းချင်းပြောနိုင်တယ်ဆိုတာပြီးတော့ Petru ကိုယ်တိုင်ကဟိုငါရောင်းပြီးတငါတဲ့ဘဝနဲ့တက်ရှင်တဲ့အတွက်ကြောင့်ဈေးစကားလည်းတတ်တယ်လို့ဒီစီးပွားရေးလုပ်တဲ့ဂုံကူးတဲ့စီးပွားရေးလုပ်နေတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်သူစကားကောင်းကောင်းပြောနိုင်တယ်ဆိုတာလည်းကျွန်တော်တို့သိနိုင်တာဖြစ်ပါတယ်နံပါတ်1ချက်မှာဂလတိခန်းကြီး1ငယ်18မှာပေါလုကသူပြောင်းလဲပြီးတော့သုံးတဲ့အကြာမှာပေတရုနဲ့လာတွေ့တယ်15ရက်အတူတူနေတယ်ဆိုတာတွေ့ရတယ်နိပေခန်းကြီးတောငယ်15နဲ့16ကိုဖတ်မယ်ဆိုရင်ပေတရုကိုယ်တိုင်ကရှင်ပေါလုရေးထားတဲ့စာရီကိုကောင်းကောင်းမွန်မွန်ဖတ်တယ်ဆိုတာလည်းတွေ့ရပါတယ်ဆိုတော့သူတို့ personally လည်းအတူတူနေဘူးတယ်သူ့ရဲ့ပေးစာရီကိုလည်းဖတ်ဘူးတယ်ဆိုတော့အချက်ကပေါလုရဲ့idea တွေဟာပေတရုစီမှာလည်းလွမ်းမိုးခြင်းခံရနိုင်စပွဲရှိတယ်အဲ့ဒီအတွက်ကြောင့်သူ့ရဲ့စာပေသူ့ရဲ့ယူဆပုံတွေကရှင်ပေါလုနဲ့ခတ်ဆင်ဆင်လည်းဖြစ်နိုင်တဲ့အကြောင်းလည်းရှိပါတယ်။ပြီးတော့နီရိုအုပ်ဆိုးတဲ့ AD 54ကနေ68ကြားထဲမှာတယဝင်ညင်းဆဲခြင်းမရှိပေမဲ့လည်းလူပီတူလူထုတွေကသူတို့တတ်နိုင်သမျှသူတို့ညင်းပန်းနှိမ့်ဆက်နေတယ်ဆိုတဲ့အချက်ကိုလည်းကျွန်တော်ညင်းလို့မရတဲ့အချက်ဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ပေတရုရေးတဲ့အချက်ကိုတေချာပြန်ကြည့်မယ်ဆိုဥပမာပေတရုအခန်းကြီး1ပေအခန်းကြီး1အငယ်7နှစ်ကနေ7ခုကျွန်တော်ဖတ်ပြချင်ပါတယ်1အငယ်7နှစ်ကနေ7ခုတသနာပလူတို့ဒီတင်တို့ကိုကဲ့ရဲ့ပြစ်တင်ကြသည်အမှုမှာဘုရားသခင်ကြည့်ရှုစီရင်တော်မူသောနေ့ရက်၌တင်တို့ဤကောင်းသောအချက်ကိုသူတို့ဒီထောက်ရှု၍ဘုရားသခင်ကိုချီးမွမ်းမြေအကြောင်းသူတို့ရှေ့၌သင့်သည်လျောက်ပတ်စွာကျင့်နေကြလော့ဘုရားသခင်ဤမျက်နာတော်ကိုထောက်လက်အထက်မြတ်တည်ဟူသောရှင်ဘုရင်ဖြစ်စေလူဆိုးတို့ကိုစီဒန်စီရင်စီချင်းက၎င်းလူကောင်းတို့ကိုချီးမွမ်းစေချင်းက၎င်းရှင်ဘရင်ခန့်ထားသောဝန်မင်းဖြစ်စေလူတို့တွင်စီရင်ခန့်ထားသမျှသောမင်းအုပ်ဆိုးချင်းကိုဝန်ခံကြလော့အကြောင်းမူကားတင်တို့ဒီကောင်းသောအချင်းကိုကျင့်သောအားဖြင့်လူမိုက်တို့ဤမိုက်မဲသောစကားကိုခြေစေချင်းကဘုရားသခင်သည်ထိုလိုတော်လူရှိ၏လူလွတ်ဖြစ်တော်လဲလွတ်ချင်းအကြောင်းမဖြစ်မကောင်းသောအမှုတို့ကိုဖုံးအုပ်သောသူကဲ့သို့မခြင်းဘုရားသခင်၏ကြုံကဲ့သို့ချစ်နေကြလောခတ်သိမ်းသောသူတို့ကိုယိုသေးကြလောညေကိုများကိုချစ်ကြလောဘုရားသခင်ကိုကြောက်ရွံ့၍ကြောက်ရွံ့ခြင်းရှင်ဘရင်ကိုယိုသေးခြင်းရှိကြလောဆိုပြီးတော့ရေးထားတယ်ဒီကျမ်းချက်တွေကိုကြည့်မယ်ဆိုရင်ရှင်ဘရင်အာနာပိုင်တွေကိုယိုသေးရမယ့်အကြောင်းသူတို့ကိုလေးစားရမယ့်အကြောင်းအဲ့ဒါတွေကိုအားပေးထားတာကြည့်ချင်းအားဖြင့်
တယဝင်ညင်ပါနေဆက်ချင်းတော့မရှိဘူးဆိုတာသိရပြီးတော့ဒါပေမဲ့ပီတူလူတွေကြားထဲမှာသူတို့ကိုညုံညင်တယ်မုန်းတယ်သူတို့ဟာသူများအတွက်မျက်စိစပမွေးစူးတယ်လို့ဖြစ်နေတယ်ဆိုတာသိရပါတယ်ဒီအချက်တွေကိုကြည့်ချင်းအားဖြင့်တရားဝင်ညှင်းဆဲမှုမရှိပေမဲ့ညှင်းဆဲမှုတွေရှိနေပြီအဲ့ဒီတကြောင်သူတို့ခုနပြောထားတဲ့ညှင်းဆဲမှုရှိနေတယ်ဆိုတဲ့အရာကတရားဝင်ညှင်းဆဲမှုမဟုတ်ဘူးဆိုတာလည်းကျွန်တော်တွေ့နိုင်ပါတယ်ပြီးတော့တမန်တော်ဝိထုအခန်းကြီးနှစ်အငယ်9ကနေ17ထဲမှာပင်တီကုတ်တေပွဲနေ့မှာပေတရုတရားဟောတဲ့အချိန်မှာလာတဲ့ပြည်ထောင်စုတွေတွေ့ရပါတယ်ကျွန်တော်ဘယ်နေစဖတ်မလဲဆိုတော့6လောက်ကနေစဖတ်ပြချင်ပါတယ်ပါတိပြည်မှာစ၍မေဒီပြည်ဣလံပြီမေတောပောပါမိပြီယုဒပြီကပ္ပဒေါကိပြီပုံနေပြီအာရှိပြီဖြူကိပြီဖံပူလိပြီအဂုတုပြီ၌နေတော်သူကုရဏီမြို့နှင့်ဆက်ဆိုင်သောလိဘူးကျေးလက်၌နေတော်သူယောမမြို့မြို့မှလာသောဧသည်များယုဒလူဖြစ်စေဘာသာဝင်ဖြစ်စေကယေတေပိဒါအာရပိဒါအတီးဒီဖြစ်ကြသောငါတို့အားဤသူများသည်ဘုရားသခင်အံ့ဖွယ်သောအမှုတို့ကိုငါတို့အမျိုးမျိုးသောဘာသာစကားဖြင့်ဟောပြောကြကြီးကိုကြားရပါသည်တကားဟုအချင်းချင်းပြောဆိုကြ၏ခုနနာမည်တွေပါတဲ့အထက်မှာနော်ရှင်ပေတရုဩဝါဒစာခန်းကြီး1ထဲမှာပါတဲ့နာမည်တွေဖြစ်နေတယ်ဆိုတာတချို့ကျွန်တော်တွေ့ရပါတယ်အဲ့ဒီတစ်ကြောင်လူကိုယ်တိုင်ကအဲ့ဒီကိုမသွားပြင်မဲ့ဒီလူတွေကသူ့စီမှာလာဆိုပြီးလူပေါင်း 3,000 နဲ့ချင်းခံတော့သူတရားဟောတဲ့ချိန်တုန်းကကျွမ်းအကျွမ်းဝင်ပြီးသားဖြစ်ဖြစ်ဒီလူတွေအကုန်လုံးအဝေးကြီးကိုပြန်ပြီးတော့သွားတယ်အထူးသဖြင့် Stephen Gann နဲ့ပေါက်တက်ခံတဲ့ချိန်မှာယုံကြည်သူလူများစွာထွက်ပြေးသွားတယ်ဆိုတာတွေ့ရပါတယ်အဲ့ဒီအချက်ကြည့်ချင်းအားဖြင့်ပေတရုကိုယ်တိုင်အာရှမိုင်းနာအဲ့ဒီဒေတာတွေကိုယ်တိုင်မသွားတော့လည်းပဲသူတိတဲ့လူတွေများစွာရှိတယ်ဆိုတဲ့အချက်ကိုကျွန်တော်တို့သိနိုင်ပါတယ်ရှင်ပေတရုကခရစ်တော်အကြောင်းများများမှရေးတဲ့အချက်ကတော့ရှင်ပေတရုကခရစ်ဝင်အကြောင်းခရစ်တော်အကြောင်းကိုရှင်းပြတဲ့စာဆောင်ကိုပို့တာမဟုတ်ဘဲနဲ့ယုံကြည်သူတွေထွက်ပြေးသွားတဲ့ယုံကြည်သူတွေအားပေးတဲ့စာဖြစ်တဲ့အကြောင်းခရစ်တော်အကြောင်းကိုများများမှထည့်ထားခြင်းဖြစ်နိုင်ပါတယ်ပြီးတော့ခုနကဖတ်တဲ့အခန်းကြီးတစ်ပေခန်းကြီး9ငယ်7နှစ်ထဲမှာသူတိနုလွာကစာကိုယူသွားတဲ့အကြောင်းဖတ်တဲ့အတွက်ကြောင့်စာပေရေးသားတဲ့နေရာမှာဆိုင်လတ်ကနော်တီလာကသူ့ကိုစာပေရင်နော်နည်းနည်းကူညီတယ်လို့ထင်စရာလဲအကြောင်းရှိပါတယ်ပြီးတော့ကျွန်တော်တို့ခုနဖတ်သွားတဲ့ကြားချက်ကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတစ်ပေခန်းကြီးတင့်ငယ်တင့်မှာယေရှုခရစ်တမန်တော်ငါပေတရုဒီတမန်တော်ဆိုတဲ့စကားလုံးသုံးထားတာတွေ့ရပါတယ်အေဖက်ခန်းကြီးတင့်ငယ်တစ်ကိုကြည့်တဲ့အခါကျတော့ဖယားသခင်ဤတမန်တော်သည်ဟူသောငါပေါ်လူလို့ရေးထားတာတွေ့ရပါတယ်ယာကုပ်ခန်းကြီးတင့်ငယ်တစ်ကိုကြည့်မယ်ဆိုရင်ဖယားသခင်နဲ့အရှင်သခင်ယေရှုဤဂျွန်ငါယာကုပ်ဒီယေရှုဤဂျွန်ဆိုပြီးတော့သူဖယားနဲ့ယေရှုရဲ့ဂျွန်ဆိုပြီးတော့သူ့ကိုယ်သူရေးထားပြီးတော့အယယတို့၌ကွဲပြားသော12ပါးသောအမျိုးတို့ကိုမေတ္တာနဲ့ကြားလိုက်ပါ၏ဆိုပြီးတော့ရေးထားတာတွေ့ရပါတယ်ဒီအချက်တွေကြည့်ချင်းအားဖြင့်သူတို့ကိုသူတို့မိတ်ဆက်တဲ့နေမှာရှင်ပေါလုကတော့သူ့ကိုသူတမန်တော်အနေနဲ့ပြောထားတာတွေ့ရပါတယ်ပေတရုကတော့သူ့ကိုသူတမန်တော်လို့လည်းပြောထားပါတယ်ရှင်ယာကောတော့သူ့ကိုသူတမန်တော်မရေးတမန်တော်လို့မရေးထားပါဘူးဘယ်သူတွေကတမန်တော်ဖြစ်ပြီးတော့ဘယ်သူတွေကတမန်တော်မဖြစ်ဘူးလဲဆိုတော့တမန်တော်ဆိုတော့ခေါ်ချင်းခံရတော်သူဖြစ်ပါတယ်ခရစ်တော်ကိုယ်တိုင်ကခေါ်တဲ့လူကိုပြောတာဖြစ်ပါတယ်ဆိုတော့တမန်တော်ကဘယ်နှပါရှိတယ်လဲဆိုတော့12ပါရှိပါတယ်အဲ့ဒီထဲမှာယာကောအသက်ခံရလိုက်ရတဲ့အချိန်မှာပေါ်လူကဝင်လာပြီးတော့သူကတမန်တော်အစ်စ်အနေနဲ့ယေရှုသူ့ကိုခန့်ထားတာတွေ့ရပါတယ်ယေရှုကိုယ်တိုင်ကပေါ်လူကိုခေါ်တဲ့တကြောင်ပေါ်လူဟာတမန်တော်လို့ခေါ်ခံရတာဖြစ်ပါတယ်ပေတရုကိုယ်တိုင်ကရှင်ပေါ်လူကိုတမန်တော်အရာမှာအတိအမှတ်ပြုတယ်လို့ပဲတခင်ယေရှုရဲ့ကိုဖြစ်တဲ့ယာကုပ်ကလည်းသူ့ကိုတမန်တော်အရာမှာအတိအမှတ်ပြုထားတယ်ဆိုတော့တွေ့ရပါတယ်ပြီးတော့နောက်ထပ်တစ်ခုအနေနဲ့နှစ်ပေခန်းကြီး3အငယ်1ကိုဖတ်ပြချင်ပါတယ်နှစ်ပေခန်းကြီးတုံးငယ်တက်မှာဘယ်လိုရေးထားလဲဆိုချစ်သူတို့ဤဒုတိယဩဝါဒစာကိုတင်တော့အယခုငါရေး၍ပေးလိုက်ဤဆိုပြီးတော့ရှင်ပေတရုကပြောထားတာတွေ့ရပါတယ်ခုနပထမကျမ်းသက်တွေကညင်းထားတဲ့နေရာမှာဒုတိယရှင်ပေတရုဩဝါဒစာဒုတိယစာဆောင်ကတော့ရှင်ပေတရုရေးတယ်လို့ပြောထားတာတွေ့ရပါတယ်အဲ့ဒီပြောပြချက်အရာကြီးလိုက်မယ်ဆိုတော့ခန်းကြီးတုံးငယ်တက်မှာဒီဒုတိယစာဆောင်ကိုတင်တော့ငါပေးတယ်လို့ပြောကြတဲ့ကပထမစာဆောင်ရှိနေသေးတယ်ဆိုတာကိုဒီနေရာမှာတာ၍ထင်ရှားစေပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီကနေ့ဒီဥပုသ္စာပြင်မှာကျွန်တော်ရှင်းပြသွားမယ့်အချက်တွေအားလုံးဟာဆိုရင်တစ်ပေကို
တစ်ပေနစ်ပေကိုရှင်ပေသူလူကိုယ်တိုင်ရေးပါတယ်ဆိုတဲ့အမြင်နဲ့ကျွန်တော်တို့ဆက်လက်ပြီးတော့ရှင်းသွားမှာဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ဘယ်အချိန်မှာရေးတယ်လဲဆိုတဲ့အရာဖြစ်ပါတယ်အဲ့ဒါကတော့ခံမှန်းရတာဝေခွဲရတာခက်တဲ့အကြောင်းအရာတစ်ခုဖြစ်ခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့သူအတိအကျတိဖို့အတွက်ခက်ခဲတဲ့အပိုင်းတချို့ရှိပါတယ်80 60ကနေ63လို့ပြောထားတဲ့လူတွေတချို့ရှိတယ်လို့62ကနေ64ကြာဖြစ်မယ်လို့လည်းခံမှန်းထားတဲ့လူတွေရှိပါတယ်နီရိုကတွေးထွက်တန်ယူဖြစ်စေတဲ့เนาะအမိတ်တကယ်ကြတာမဟုတ်ပေမဲ့တွေးထွက်တန်ယူဖြစ်စေတဲ့64 80 64မတိုင်ခင်တုန်းကရေးထားတာဖြစ်နိုင်တယ်လို့အများကယုံကြည်တဲ့အတွက်ကြောင့်60ကနေ63လည်းဖြစ်နိုင်တယ်လို့62ကနေ64အစောပိုင်းဒါမှမဟုတ်63အထိလောက်လဲအဲ့ဒီကြားထဲမှာရေးထားတာလဲဖြစ်နိုင်ပါတယ်ပြီးတော့နေရာအနေနဲ့ဘယ်မှာရေးတယ်လဲဆိုတော့တစ်ပေခန်းကြီး5အငယ်73ကိုဖတ်တဲ့အခါမှာငါသားမကုမဆာ၍ဘာဘူးလို့မြုံနိုင်ရှိတော်တင်တို့နဲ့အတူရွေးချယ်တော်မူသောအသင်းတော်ဒီတင်တို့ကိုနှုတ်ဆက်ကြ၏ဆိုပြီးတော့ရေးထားပါတယ်ဆိုလိုတာကတော့ပေတရုစာရေးတဲ့အချိန်မှာသူဟာဘာဘူးလုံမြို့မှာရှိနေတယ်ဆိုတာဖော်ပြခြင်းဖြစ်ပါတယ်ဒီမှာဘာဘူးလုံဆိုတဲ့စကားလုံးကိုတချို့ကတော့မီဆိုပိုတေးမီးယားဘာဘူးလုံဖြစ်မယ်လို့တချို့ကယုံကြည်ပါတယ်တချို့အနေနဲ့တော့အီဂျစ်ပိုင်းမှာရှိတဲ့မြို့တစ်ခုခုညွန်းထားတာလည်းဖြစ်နိုင်တယ်လို့တချို့ကယုံကြည်ပါတယ်ဒါပေမဲ့လည်းမီဆိုပိုတေးမီးယားမှာရှိတဲ့ဘာဘူးလုံမဖြစ်နိုင်တဲ့အကြောင်းရင်းကတော့ဂျူးလူတွေကအဲ့ဒီမီဆိုပိုတေးမီးယားမှာရှိတဲ့အရာတွေကိုအယံမုန်းတီးတဲ့အတွက်ကြောင့်အဲ့ဒီကနေပေတရုတို့ဒီမှာအဲ့ဒီမှာသွားနေတယ်ဆိုတော့မဖြစ်နိုင်တဲ့အခြေအနေမှာရှိပါတယ်ဆိုတော့ကျွန်တော်တို့ဗျာဒိတ်ကျမ်းကိုကြည့်လိုက်တဲ့အချိန်မှာဗျာဒိတ်ကျမ်းခန်းကြီး14ငယ်8တုတ်16ငယ်19တုတ်19ငယ်5တုတ်18ငယ်1 30 21တုတ်ကိုကြည့်မယ်ဆိုရင်ဘာဘူးလုံဆိုတော့တခြားမျိုးမဟုတ်ဘဲနဲ့ယောမနိုင်ငံယောမမြို့ကိုညွှန်းနေခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်များသောအားဖြင့် scholar တွေကတော့ပေတရုစာရေးလိုက်တဲ့တစ်ပေရေးလိုက်တဲ့နေရာဟာယောမနိုင်ငံဖြစ်တယ်ယောမမြို့ဖြစ်တယ်လို့သူတို့ယူဆထားပါတယ် okay နောက်ထပ်အရေးကြီးတာတခုတော့ဒီနေ့သင်ခန်းစာထဲမှာကောင်းကောင်းသင်ပေးသွားတဲ့အရာတော့ဘသူစီဒီစာကိုပို့တယ်လဲဆိုတဲ့အရာဖြစ်ပါတယ်ဒီအရာတိဖို့လဲအရေးကြီးတဲ့အပိုင်းရှိပါတယ်ဘသူစီရေးတယ်လဲဆိုတဲ့နောက်ထပ်နောက်ဆုံးတစ်ခုကတော့ဘသူစီရေးတယ်လဲဆိုတဲ့အချက်ဖြစ်ပါတယ်ဒီဘသူစီရေးတယ်လဲဆိုတဲ့အချက်ကိုကျွန်တော်ဥပုသာပြေသင်ခန်းစာမှာလဲကောင်းကောင်းမွန်မွန်ကျွန်တော်တို့ရှင်းပြထားသွားရပါတယ်ဘာဖြစ်လို့လဲဆိုတော့ဟောတချို့ကလဲဂျူးလူမျိုးခရိယန်ဖြစ်တဲ့လူစီရေးတယ်လို့တချို့ကယူဆတယ်တချို့ကကြတော့လဲတဘာမျိုးသားခရိယန်တွေစီရေးတာဖြစ်လိမ့်မယ်လို့တချို့အမျိုးမျိုးယူဆချက်တွေရှိပါတယ်သူတို့ရဲ့ယူဆချက်နှစ်ဖက်စလုံးရဲ့ယူဆချက်ကလည်းကျမ်းချက်ကိုထောက်ပြီးတော့ယူဆထားတာဖြစ်ပါတယ်ဆိုတော့ခုနကကျွန်တော်တို့ဖတ်သွားတဲ့ငါးပြည်ထောင်စုဟာအခုအချိန်မှာဆိုရင်တူရကီနယ်မှာရှိနေတာဖြစ်ပါတယ်အဲ့ဒီမှာရှိတဲ့ဘိတ်တူနီပြည်တို့ပန်တုပြည်တို့ဂလတိပြည်တို့အာရှပြည်တို့ကပဒေါကီပီဒီပီတွေမှာဒီပီရဒီကနေ့ခက်မှာတူရကီမှာဖြစ်တဲ့ဒီပီတွေမှာဒီစာကိုရေးထားတာဖြစ်တဲ့ဒီပီတွေမှာရှိတဲ့လူတွေခုနကကျွန်တော်တို့ကြမ်းချက်ထဲမှာဖတ်သွားတဲ့အတိုင်းပဲသူတို့ဟာအယက်ရက်တို့၌ကွဲပြားသောဆိုတဲ့စကားလုံးကိုသုံးထားတာတွေ့ရပါတယ်ဒီနေရာမှာယက်ရက်တို့၌ကွဲပြားသောဆိုတဲ့အရာမှာ diaspora လို့ခေါ်တဲ့စကားလုံးကိုကျွန်တော်ကြည့်မယ်ဆိုရင်ယခင်ဘာဘူးလုံမြို့ကလာတိမ့်ပိုက်စင်တို့ကခေါ်သွားတဲ့အစီရီယာတွေခေါ်သွားတဲ့လူတွေဖြစ်စေဘာဘူးလုံခက်တော့ခေါ်သွားတဲ့လူတွေပြန်မလာတဲ့လူတွေအဲ့ဒီမှာဆက်ပြီးတော့တခြားလူမျိုးတွေနဲ့ဟိုအိမ်ထောင်ကျတဲ့လူတွေဖြစ်စေအဲ့ဒီလူတွေလည်းဖြစ်နိုင်ပါတယ်ယေရှုခရစ်တော်တက်တော်ထင်ရှားစဉ်တုန်းကရှိတဲ့လူတွေအဲ့ဒီတုန်းကဥမာခုနကျွန်တော်ယာကုပ်ခန်းကြီးတက်ငယ်တက်ကိုဖတ်တဲ့အချိန်မှာ12မျိုးသောလူမျိုးဣသေလလူမျိုးတို့စီစာရေးလိုက်ပါတယ်ကွဲပြားသောလူမျိုးတွေဖြစ်တဲ့ဆိုပြီးတော့ရေးထားတာတွေ့ရတယ်ဒီ address အရ12မျိုးသောလူမျိုးဟာယာကုပ်ခက်မှာလုံးဝမရှိပါဘူးသခင်ယေရှုခရစ်ခက်မှာတောင်မှဘင်ဂျမင်အမျိုးနဲ့ယူဒာလူမျိုးလေဝိအမျိုးဒီအမျိုး3မျိုးလောက်ပဲထင်ထင်ရှားရှားရှိပြီးတော့ကျန်တဲ့လူတွေအကုန်လုံးကယောနောပိကာဗျာတွေဖြစ်ကုန်တာတွေ့ရပါတယ်အဲဒီတော့တခြားလူမျိုး10မျိုးကိုကျွန်တော်တွေ့လို့မရပါဘူးဒီ10မျိုးဟာပျောက်ဆုံးသွားတဲ့လူမျိုးတွေကျွန်တော်ခေါ်လို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလူတွေဟာကဗျာပဲရှိတော့တယ်သွေးစစ်မရှိတော့ဘူးဆိုတဲ့အချက်ဖြစ်ပါတယ်တိပေခန်းကြီးနှစ်အငယ်7နှစ်နဲ့ခန်းကြီး4အငယ်3ကိုကျွန်တော်တို့ချက်ကြည့်မယ်ဆိုရင်တိပေခန်းကြီးနှစ်အငယ်7နှစ်ထဲမှာဘယ်လိုရေးထားဆိုသာသနာပလူတို့ဒီတင်တို့ကိုကဲ့ရဲ့ပြစ်တင်ကြသည်အမှုမှာဆိုတဲ့စကားလုံးသုံးထားသွားရတယ်သာသနာပလူတွေရဲ့နင်တို့ကို
ကဲ့ရဲ့တယ်ဆိုတဲ့အနေမှာဒါဆိုရင်ဒီလူတွေကသာသနာဖလူတွေမဟုတ်တဲ့အတွက်ကြောင့်ဒီလူတွေဟာဂျူးလူမျိုးတွေဖြစ်ရမယ်ဆိုပြီးတော့ကောက်ချက်ချထားတာဖြစ်ပါတယ်အခန်းကြီး၄အငယ်၃ကိုတခါပြန်ကြည့်မယ်ဆိုရင်အငယ်၃ကဘယ်လိုရေးထားလဲဆိုတော့သာသနာဖလူတို့ဤအလိုတို့လိုက်ရွေးဆိုတဲ့စကားလုံးပြန်သုံးပြန်ထားပါတယ်ဒီစကားလုံးကိုပြန်ကြည့်တဲ့အခါမှာလဲအဲ့ဒါဆိုတော့သူတို့ဟာဂျူးလူတွေဖြစ်မယ်တခြားလူတွေကသူတို့ကိုကဲ့ရဲ့တာတို့ပါတို့မဖြစ်ရအောင်ဆိုပြီးတော့ရှင်ပေတရုကရေးထားတဲ့စာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒီလူတွေဟာဂျူးလူမျိုးဖြစ်တယ်လို့အဲ့ဒီမှာတစ်ချက်ယူဆပါတယ်နောက်ထပ်တစ်ဖက်ကကြတော့ဘယ်လိုယူဆပြန်တယ်လဲဆိုတော့တိပေခန်းကြီးတင့်ငယ်၁၈ထဲမှာဘယ်လိုရေးထားလဲဆိုတော့မိစင်ဘဆက်ကျန်လေတော့အချင်းနီးကျင့်ကြံပြုမှုချင်းမှဆိုတော့နေတော့မိစင်ဘဆက်ကနေကျင်လေတဲ့ဆိုကြဲကဒီလူတွေဟာတဘာမျိုးသားတွေဖြစ်ရမယ်ဒီလူတွေကမိစင်ဘာဆက်ကနေကျင်လေလာတဲ့ဒူးစီရိုက်တွေကိုပြန်ညွန်ပြတဲ့အတွက်ကြောင့်ပေတရုကညွန်ပြတဲ့အတွက်ကြောင့်ဒီလူတွေဟာဂျူးလူတွေမဖြစ်နိုင်ဘူးဆိုတဲ့အချက်ဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ခုနဟာနဲ့အတူတူပဲဖြစ်တဲ့အခန်းကြီး၄အငယ်၃ကိုပဲပြန်ညွန်ထားတာဖြစ်ပါတယ်အဲ့ဒါတော့သာသနာပါတော့လူတို့လိုက်၍ကိလေသာညှူခြင်းကာမတတ်မဲ့ခြင်းစပီးရင်နဲ့ယဉ်မူခြင်းပွဲလုပ်ခြင်းတောက်ကျူးခြင်းအတ္တမယုတ်ထုကိုကူးကွက်ခြင်း၌ကျင်လေ၍ငါတို့လွန်စေပြီးသောအတ္တတာကာလကြီးငါတို့အားလောက်ပေ၏။တစ်ချိန်တော့နင်တို့ကဒီလိုအသက်ရှင်ခဲ့တယ်။အခုတော့နင်တို့ဒါတွေမလုပ်နဲ့တော့ဆိုပြီးတော့သာသနာပလူတွေပြောင်းလဲလာတဲ့ gentle တွေကိုပြောနေခြင်းဖြစ်တယ်လို့ယူဆချက်ဖြစ်ပါတယ်။ဒီနေရာမှာနှစ်ခုစလုံးရဲ့ evidence တွေကလည်းကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့တွေးဟဖြစ်เสียရှိပါတယ်။အရေးကြီးတာကတော့ဒီနှစ်ခုစလုံးကိုကျွန်တော်တို့ပြောနေတာတဲ့ယနေ့ကျွန်တော်တို့ကိုဒီနှုတ်ကပတ်တော်ကဘာကိုပြောချင်ပြီးကျွန်တော်တို့အတွက်ဘာ message ရှိလဲဆိုတော့အရေးကြီးဆုံးဖြစ်ပါတယ်ပြီးတော့တစ်ပေခန်းကြီးနှစ်အငယ်၁၁ကိုတစ်ချက်ဖတ်ပြချင်ပါတယ်ချစ်သူတို့ဝိညာဉ်နဲ့စစ်ပြိုင်တတ်တော်ကိုယ်ကာယတတ်မဲ့ခြင်းကိုရှောင်ကျင်ရမည်ကြောင့်ဧသေအာဂန္ဓုကဲ့သို့သောတင်တို့ကိုငါတောင်းပန်၏ဆိုပြီးတော့သူရေးထားတဲ့လူတွေကဧသေအာဂန္ဓုဆိုပြီးတော့သုံးလုံးထားတာတွေ့ရပါတယ်ခုနခန်းကြီး၁အငယ်၁ကိုဖတ်တဲ့နေရာမှာလဲဘယ်လိုရေးထားလဲဆိုတော့ရရတို့နဲ့ကွဲပြားသောဧသေအာဂန္ဓုတို့ကိုကြားလိုက်ပါသည်ဆိုပြီးတော့ရေးထားတာတွေ့ရပါတယ်ဧသေအာဂန္ဓုဆိုတဲ့နေရာမှာဘာကိုပြောချင်တာဖြစ်တယ်လဲဆိုတော့ကျွန်တော်တို့ဟေဘရဲခန်းကြီး၁၁အငယ်၃ကိုဖတ်တဲ့ချိန်မှာကျွန်တော်နားလည်လို့ရပါတယ်ဒီလူတွေဟာအဲ့ဒီသူတို့ရှိတဲ့ပြည်မှာဧသေဖြစ်နေတာကိုပြောတာမဟုတ်ဘဲနဲ့ကောင်းကင်သားတွေဖြစ်ပြီးတော့ကျွန်တော်တို့ဟာဒီမြေကြီးမှာခေတ္တခဏသာလင်လာနေရတဲ့လူတွေလို့တင်စားပြီးတော့ရှင်ပေသူတို့ကရှင်းပြနေတာဖြစ်တယ်မိတ်ဆွေလဲလောကကြီးအတွက်ကျွန်တော်တို့ဟာလောကရဲ့ဧသေတွေပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးဟာလောကဧသေတွေပဲဖြစ်တယ်ကျွန်တော်ဧသေအာဂန္ဓုတွေပဲဖြစ်တယ်ခေတ္တခဏကျွန်တော်ဖြတ်သွားရလမ်းတလျှောက်လေးပဲဖြစ်ပါတယ်ဒီဒုက္ခဒီကျွန်တော်တို့ကြုံနေရတဲ့ဒီအရာတွေအကုန်လုံးကခေတ္တခဏတာတင်ရှိပါတယ်ဆိုတာဆက်လက်ပြီးပြောပြခြင်းပါတယ်တနင်္လာနေ့တွေ့ကြပါစို့ရွေးကောက်ခြင်းခံရသူများဆိုတော့ကောင်းစဉ်ဖြစ်ပါတယ်အဲ့ဒါကတော့ခုနတစ်ပေခန်းကြီးတင့်အငယ်တင့်တဲ့နှစ်ထဲမှာကျွန်တော်မြန်မာလိုကျတော့တင့်တဲ့နှစ်ကိုကျွန်တော်ရောပြီးဖတ်ထားတာဖြစ်ပါတယ်ကျွန်တော်အနေနဲ့ပြန်ဖတ်ပြခြင်းပါတယ်နင်းငယ်လေးပြန်ဖတ်ပြခြင်းပါတယ်ပုံတုပီဂလာတိပီကပဒေါကိပီအာရှိပီပိဒနိပီအယက်တို့နဲ့ကွဲပြားသောဧသေအကန်တို့ကိုကြားလိုက်ပါဤဂျေဇုတော်နဲ့ငိမ့်တဲ့ချင်းတင်တို့နဲ့ရှိပါမြပြပါစေတော့ဆိုပြီးတော့အပေါ်လေးနည်းနည်းကျွန်တော်စုပ်ကြည့်တဲ့အခါကျတော့ခမည်းတော်ဖရာသခင်ဤအနာဂတန်တညံတော်တိုင်းရွေးကောက်တော်မူသောသူသည်ဟူသောဆိုပြီးတော့ရွေးကောက်တော်မူသောသူဆိုတဲ့စကားလုံးကိုကျွန်တော်တွေ့ရပါတယ်ဖရာသခင်ကရွေးကောက်တယ်လို့ပြောတဲ့နေရာမှာအဲ့ဒီယုံကြည်သူတွေရဲ့ရွေးချယ်မှုသူတို့လိုရာကိုရွေးချယ်မှုကိုထိခိုက်ပြီးပြောနေသလားဆိုတာပြန်ပြီးစဉ်းစားဖို့ဖြစ်ပါတယ်ရှင်ပေတရုကတော့သူ့ရဲ့ဖရာသခင်ရဲ့ကြိုတင်တိမြင်နိုင်ခြင်းကိုပြောတဲ့နေရာမှာအဲ့ဒီလူတွေဟာသူတို့ကကယ်တင်ခြင်းလိုခြင်းနေဖြစ်စေမလိုခြင်းဘူးဖြစ်စေအတင်းအတမဘုရားသခင်ကကယ်တင်ထားတယ်ရွေးနှုတ်ထားတယ်လို့ဆိုလိုနေတာမဟုတ်ဘူးဆိုတာလည်းကျွန်တော်သိနိုင်ပါတယ်ကြိုတင်ရွေးချယ်တယ်ဆိုတဲ့နေရာမှာကျွန်တော်တို့တချို့တော့သူတစ်ဖြင့်နစ်ချင်းတွေကဒီလိုယုံကြည်တာတွေ့ရပါတယ် one safe or we safe လို့ခေါ်တဲ့တခါကယ်တင်ခြင်းရပြီဆိုဒီကယ်တင်ခြင်းပဲတော့မဆုံးရှုံးတော့ဘူးဆိုတဲ့ယုံကြည်ခြင်းဖြစ်ပါတယ်ဒီယုံကြည်ခြင်းအတိုင်းကျွန်တော်တွားမယ်ဆိုကျွန်တော်ဤဝေကလေးတောင်းလို့ဆရာမလို့ပါဘူးဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကကျွန်တော်ရှင်းမစွာကြတဲ့ကျွန်တော်တို့ကယ်တင်ဖို့အတွက်ထားထားပြီးသားဆိုရင်အဲ့ဒီလူဟာတင်ကိုယ်တိုင်ကကယ်ဤဝေကလေးတွားပြောနေဖြစ်စေမပြောနေဖြစ်စေဘုရားကသူ့ကိုကယ်တင်ခြင်းပေးဖို့ရွေးထားပြီးပြီပဲဒါဆိုတော့ဤဝေကလေးဟောဆရာမလို့ပါဘူးကျွန်တော်တို့ဒီကနေ့ဤဝေကလေးဟောနေတယ်ဆိုတော့ကျွန်တော်တို့ရဲ့ရွေးချယ်ပိုင်ခွင့်အားဖြင့်ဘုရားသခင်ကျွန်တော်တို့ကို
ူကိုသူပြန်ပေါ်ပြနေတယ်ကျွန်တော်တို့ကြာရင်ရွေးမယ်ကျွန်တော်တို့သူ့ကိုရွေးတယ်ဆိုရင်သူကကျွန်တော်တို့ကိုရွေးထားပြီးသားဖြစ်ပါတယ်ဖခင်သခင်ကလူသားအားလုံးအတွက်သေခံတာဖြစ်ပါတယ်တချို့ကတော့ယုံကြည်တာကတော့သူ့ကိုလက်ခံတဲ့လူတွေတည်းပဲအသေးခံတာဖြစ်တယ်လို့ယုံကြည်တဲ့လူလည်းရှိပြန်ပါတယ်ကျွန်တော်ခုနပြောတဲ့အတိုင်းပဲဒီအထူးသဖြင့်ဒီနှစ်ချက်တင်းတော်ဟာဆိုရင်လူတယောက်ကဲတင်ချင်းရဖို့ဘုရားသခင်ကစီမံထားပြီးသားဖြစ်တဲ့သူ့အနေနဲ့ရွှေ့လို့မရဘူးလို့ယုံကြည်ချက်ဖြစ်ပါတယ်ယောမအခန်းကြီး9ကိုအခြေပြုတာများပါတယ်ယောမအခန်းကြီး9ထဲမှာတော့ဘုရားသခင်ကဟောဖန်ဆင်းခံရတဲ့လူကငါ့ဘာဖြစ်လို့ဒီလိုမဖန်ဆင်းသလဲဆိုတာသောရကတက်ခွင့်မရှိဘူးဘုရားသခင်ကသူ့တဘောနဲ့သူကြိုက်တယ်လို့သူဖန်ဆင်းတယ်လို့ပြောတာဖြစ်ပါတယ်ဒါကမွတ်စလင်ရဲ့ယုံကြည်ချက်နဲ့နည်းနည်းခက်ဆင်ဆင်ဖြစ်ပါပြီမွတ်စလင်ကတော့ဘုရားသခင်ကဘာပဲလုပ်လို့ဒါသူ့တဘောဖြစ်တယ်ကျွန်တော်တို့ဘာမှသောရကတက်เสียမလို့ဘူးလို့ပြောတာဖြစ်ပါတယ်ဆိုတော့ဒီခုနယုံကြည်ချက်တွေမှာလဲဘုရားသခင်ကသူ့ကြိုက်တဲ့လူသူရွေးမယ်ဒါသူ့တဘောဖြစ်တယ်ဆိုတဲ့အရာဖြစ်ပါတယ်ဘုရားသခင်ကသူ့တဘောတိုင်းလုပ်တာမှန်ပါတယ်ဒါပေမဲ့တင်နဲ့ကျွန်ုပ်ကကျွန်တော်တို့တဘောအတိုင်းလုပ်ပြီးဆိုရင်ကျွန်တော်တို့ကတရားမျှတမှုမရှိဘူးကျွန်တော်တို့ကကျွန်တော်တို့နီးလန်းကိုမလိုက်ဘူးကျွန်တော်တို့ကစီးမြင်စီးကောင်းကိုကျွန်တော်မလိုက်ပါဘူးဒါပေမဲ့ဘုရားသခင်ရဲ့တဘောတရားအတိုင်းသူ့ရဲ့အလိုဆန္ဒအတိုင်းသူစိတ်ကြိုက်သူလှုပ်ခြင်းဟာပရံပဇာဖြစ်နေတာမဟုတ်ဘဲနဲ့ဘုရားသခင်သူ့ရဲ့စီးသူ့ရဲ့ဘောင်ထဲမှာသူကြိုက်တယ်လို့လှုပ်တာဖြစ်တယ်ဆိုလိုတာကတော့ဘုရားသခင်ကလူတချို့ကိုပယ်တချို့ကိုကယ်အဲ့ဒီလူမျိုးဘုရားမဟုတ်ပါဘူးဖယားနဲ့ကျွန်တော်တို့ဆက်ကြားထဲမှာနှစ်ယောက်ကြားထဲမှာဖြစ်တဲ့ကိစ္စမဟုတ်ဘူးဒီကိစ္စမျိုးကကြီးစုနေတဲ့ကောင်းကင်သားမြောက်များစွာနဲ့အပြစ်ရှာနေတဲ့사단ရှိတဲ့နေရာမှာပြုတ်လုံနေတဲ့ရွေးချယ်မှုဖြစ်ပါတယ်ဖယားသခင်ရွေးချယ်တယ်ဆိုတာသူကလူတိုင်းအကုန်လုံးကိုရွေးချယ်ပြီးသားဖြစ်ပါတယ်ကျွန်တော်ကြမ်းချက်အနောက်အနည်းငယ်ထောက်ပြခြင်းပါတယ်တဲ့နှစ်ပေအခန်းကြီး၃ငယ်၉ကိုအရင်ဆုံးအနေနဲ့ဖတ်ပြခြင်းပါတယ်ဘယ်လိုရေးထားတယ်လဲဆိုတော့လူအချို့တို့ကြီးနေချင်းကိုမှတ်ဒီအတိုင်းထာဝရဘုရားကြီးဂတိတော်အရာမှာနေတော်မမူငါတို့တွင်အဘယ်သူမြမပျက်စီးပဲအဘယ်သူမြမပျက်စီးပဲရှိသမျှတို့ဒီနောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခံတော်မူ၏ဆိုပြီးတော့ရေးထားပါတယ်ဆိုတော့ပြောချင်ရှိသမျှအကုန်လုံးကိုဘုရားသခင်ကနောင်တရစေခြင်းနဲ့ပြီးတော့တီးခံပြီးတော့စောင့်နေတယ်ဆိုတာတွေ့ရပါတယ်တစ်မောတဲ့ခန်းကြီးနှစ်အငယ်3နဲ့4ကိုဖတ်ကြည့်ကြပါစို့အခန်းအငယ်3နဲ့4မှာ4ကိုကျွန်တော်ဖတ်ပြမယ်လူအပေါင်းတို့ဒီကဲတင်ချင်းတို့ရောက်၍တမန်တရားကိုတိစေခြင်းကဘုရားသခင်အလိုရှိတယ်လူအပေါင်းတို့ဒီကဲတင်ချင်းတို့ရောက်၍တဲ့ဆိုတော့ဘုရားသခင်အလိုရှိတဲ့အရာကျွန်တော်တို့သိနိုင်ပါတယ်လူတချို့ပဲကယ်တင်ခြင်းရဖို့မို့လူအပေါင်းအားလုံးကိုကယ်တင်ခြင်းရရှိခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်။ယေဇကျေလအခန်းကြီး33အငယ်17ထဲမှာဘယ်လိုရေးထားလဲဆိုတော့အရှင်ထာဝရဘုရားမိန်တော်မူဒီကငါအသက်ရှင်နေတိုင်းသိုးသောသူဒီအသေးခံခြင်းအမှုကိုငါနှစ်သက်ဒီမဟုတ်သိုးသောသူဒီမိမိသိုးသောလမ်းမှလွဲ၍အသက်ရှင်ခြင်းအမှုကိုသာငါနှစ်သက်ဤဆိုပြီးရေးထားပါတယ်။သိုးသောသူပျက်စီးတာငါပျော်နေတာမဟုတ်ဘူးလို့ဘုရားသခင်ကရှင်ရှင်လင်းလင်းသူ့ရဲ့ဆန္ဒတော်ကိုပြောခြင်းဖြစ်ပါယောဟန်ခန်းကြီး၃ငယ်၁၆ထဲမှာဘုရားသခင်တားတော်ကိုယုံကြည်တော်သူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်မိမိ၌တပါးသောတားတော်ကိုစွန့်နေအောင်မူတည်တိုင်အောင်လောကီတားတော်ကိုချစ်တော်မူ၏ဒီလူတွေအကုန်လုံးသခင်ယေရှုကိုယုံကြည်တဲ့လူတွေဘယ်သူမှဆိုကယ်တင်ခြင်းရခွင့်ရှိတယ်ဆိုတာကျွန်တော်ဒီကြမ်းချက်ကပေါ်ပြနေတာဖြစ်ပါတယ်အဲဒီကြောင့်ဘုရားသခင်ကလူတချို့ကိုရွေးပြီးတော့တချို့ကိုကယ်တင်ခြင်းပြီးတချို့ကိုကြောင့်ငရဲဖို့ဆိုတာဘုရားသခင်ရဲ့ပုံစံဘုရားသခင်ရဲ့တန်တော်ဘုရားသခင်ရဲ့အလစ်အထာမဟုတ်ဘူးဆိုတာကျွန်တော်တို့ဒီမှာသိခွင့်ရှိပါတယ်ဘုရားသခင်ကတော့လူတိုင်းကိုကယ်တင်ခြင်းပေးခြင်းနဲ့လူတိုင်းကိုသူ့အထံတော်ခေါ်သွားခြင်းနဲ့သူ့ရဲ့သားတော်ရဲ့အသွေးတော်စွန့်ခြင်းဟာလည်းလူတိုင်းအတွက်ဖြစ်တယ်မိစေတင်တဲ့ကျွန်တော်အတွက်ဖြစ်တယ်ဆိုတာတန်တရားမဝင်စေခြင်းပါအဲ့ဒီအတွက်ကြောင့်သင်ဟာရှေးမဆွကတည်းကရွေးချယ်ထားတဲ့လူဘုရားသခင်ရွေးကောက်တော်သူဖြစ်တယ်လို့သင်ကိုသင်နှုတ်ကပတ်တော်အဖင်ယုံကြည်ပြီဆိုရင်တင့်နေနဲ့ဒီအရာကိုဘယ်လိုတန်ဖိုးထားသလဲဘယ်လိုတန်ဖိုးထားတင့်တယ်လို့မြင်လဲဒီအရာသက်တင်ဘလောက်ပျော်ရွှင်လဲဒီအရာသက်တင်ဘလောက်စိတ်ချယုံကြည်မှုတင့်မှာရှိတယ်လဲမိမိကိုယ်ကိုမိမိပြန်ဆန်းစစ်ဆေးခြင်းပါတယ်ဘုရားသခင်ရဲ့ကြိုတင်တင့်မြင်တော်မူခြင်းအကြောင်းကိုဥပမာပေးမယ်ဆိုရင်ဥပမာမိခင်တယောက်ကသူ့ကလေးကိုချောကလက်စားမလားဒါမှမဟုတ်ရင်ဘဲဟင်းကျွေးတာစားမလားဆိုတာသူမိခင်နဲ့ငါသားကချောကလက်စားမယ်ဆိုတာကျင်းတည်တိထားသလိုပဲဖ
ဖယားသခင်ကလူတယောက်ကဘယ်ဟာရွေးမယ်ဘယ်ဟာမရွေးဘူးဆိုတာဖယားသခင်ရဲ့ညံတော်ကကြိုတင်သိနေတဲ့အတွက်ကြောင့်ဒီလူကဒါရွေးမယ်ဆိုတာဖယားသခင်ကြိုတင်သိတာဖြစ်ပါတယ်။အဲ့ဒီကြိုတင်သိခြင်းကဖယားသခင်ကဒါရွေးပါလို့ပြောတာမဟုတ်ဘူးဆိုတာသိစေခြင်းနဲ့မိခင်ကသားငယ်ကိုချောကလက်ယူပါလို့အသင်ပြောတာမဟုတ်ပဲသားကချောကလက်ယူမယ်ဆိုတော့မိခင်ကကြိုတင်သိတယ်လို့ဖယားသခင်ကသင်တဲ့ကျွန်ုပ်ဟာကဲတင်ချင်းရမရဆိုတော့ကြိုတင်သိတဲ့အတွက်ကြောင့်သူ့ရဲ့ရွေးနှုတ်ထားတဲ့လူရွေးကောက်ခံရတဲ့သူဆိုတဲ့အသောအနှုံးကိုကျွန်တော်တို့ဒီနေရာမှာသုံးနေခြင်းဖြစ်ပါတယ်။ယောမအခန်းကြီး၈အငယ်30ကိုတစ်ချက်ဖတ်ပြခြင်းပါတယ်။ထိုတို့ခွဲခန့်မသားနှင့်သောသူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင့်မတ်ရ၌တည်စေတော်မူ၏ထိုတို့တည်စေတော်မူသောသူကိုလည်းချီးမြှောက်တော်မူ၏။ဘုရားသခင်ကကြိုတင်သိတော်မူတယ်ကြိုတင်သိတော်မူတဲ့အတွက်ကြောင့်ခေါ်တော်မူတယ်။အဲ့ဒီသူခေါ်ထားတဲ့လူတွေကိုဘုရားသခင်ကဖြောင့်မတ်တည်ကြည်စေတယ်ပြီးတော့သူဖြောင့်မတ်တည်ကြည်စေတဲ့လူကိုလည်းဘုရားသခင်ကချီးမြှောက်ထားတယ်ဆိုတာတွေ့ရတယ်။ဘုရားသခင်ရဲ့ခေါ်တော်မူခြင်းခံခြင်းနဲ့ဘုရားသခင်ရွေးကောက်တော်မူသောသူဖြစ်ခြင်းနဲ့ဆိုရင်တော့သူ့ရဲ့ခေါ်တံကိုနားထောင်ပြီးတော့ဖြောင့်မတ်သောအသက်တာနဲ့အသက်ရှင်ဖို့အတွက်ဒီနေရာမှာကျွန်တော်တို့ကိုဆက်လက်ပြီးတော့ပြောနေတာဖြစ်ပါတယ်။ပြီးတော့ခုနတိပေခန်းကြီးတစ်အငယ်တစ်နဲ့နှစ်ကိုပြန်ကြည့်တဲ့အခါမှာယေရှုခရစ်ရဲ့တွေးတော်နဲ့ဖြန်းချင်းကျေးဇူးကိုခံရမည်ကြောင့်ဝိညာဉ်တော်အပြင်တန့်ရှင်းခြင်းတို့ရောက်၍ခမည်းတော်ဘုရားသခင်အနာဂတန်တဉာဏ်တော်အတန်ရွေးကောက်တော်မူသောသူသည်ဟုသောဆိုပြီးတော့ဒီမှာ၃ပါးစလုံးကိုခမည်းတော်သားတော်တန့်ရှင်းသောဝိညာဉ်တော်ကိုကျွန်တော်တွေ့ရပါတယ်။အင်္ဂလိပ်ကျမ်းတွေမှာတော့ခမည်းတော်ကိုဦးဆုံးရေးပြီးတော့ဒုတိယမှာတန့်ရှင်းသောဝိညာဉ်တော်ရေးပြီးတော့တတိယနေရာမှာခရစ်တော်ကိုရေးထားတွေ့ရပါတယ်။ကျွန်တော်မြန်မာကျမ်းမှာကျတော့ခရစ်တော်ယေရှုခရစ်တော်ကိုအရင်ဆုံးရေးထားတာတွေ့ရပါတယ်။ဆိုလိုကျွန်တော်တို့ဒီနေရာပြောချင်တာကတော့ကယ်တင်ခြင်းလုပ်ငန်းစဉ်ကယ်တင်ခြင်းနဲ့ပတ်သက်တဲ့လမ်းစဉ်တွေထဲမှာခမည်းတော်ကသူ့ရဲ့တာဝန်သားတော်ကသူ့ရဲ့တာဝန်နဲ့တန့်ရှင်းသောဝိညာဉ်တော်ကသူ့ရဲ့တာဝန်အသီးသီးကိုလှုပ်ဆောင်တယ်ဆိုတာတွေ့ရပါတယ်ခရစ်တော်ရဲ့အသွေးတော်ကိုဖြန်းခြင်းဆိုတဲ့နေရာမှာတဲတော်ကိုကြည့်မယ်ဆိုရင်တဲတော်ရဲ့ကလကာပေါ်မှာသွေးတော်ဖြန်းပြီဆိုအပြစ်ဖြေခြင်းကိုညွန်ခြင်းဖြစ်တယ်ဆိုတာတွေ့ရတယ်နောက်ထပ်တစ်ခုတော့သွေးဖြန်းခြင်းဆိုတော့သူ့ရဲ့ပရိညာပြုခြင်းလည်းဖြစ်နိုင်တယ်သွေးဖြန်းခြင်းဆိုတာအာယုံနဲ့သူ့ရဲ့သားတွေကိုရွေးချယ်တဲ့နေရာမှာအသုံးပြုတာလည်းဖြစ်နိုင်တယ်နောက်ထပ်သွေးပြန်ခြင်းဆိုတာကတော့အနုနာတွေပြန်လာပြီးတော့ပျောက်ကင်းကြောင်တက်တည်အနေနဲ့သွေးပြန်လာလည်းဖြစ်တယ်အဲ့ဒါကြောင့်အနာရောဂါငင်းခြင်းလည်းဖြစ်နိုင်တယ်လို့ဒီနေရာမှာတန့်ရှင်းတဲ့ယေဘုဟိအနေနဲ့ရွေးချယ်ထားတယ်လို့ညွန်းချင်တာလည်းဖြစ်နိုင်တယ်လို့ပရိညာကိစ္စလည်းပြောနိုင်တာဖြစ်နိုင်တယ်လို့အပြစ်ဖြေခြင်းကိစ္စကိုလည်းပြောတာဖြစ်နိုင်တယ်ရှင်ပေတရုကဘာကိုသူ့စိတ်ထဲမှာရှိပြီးတော့သူရေးထားလဲဆိုတော့ကျွန်တော်မသိရပါဘူး။ဒီအုပ်စုတွေထဲကတခုခုဖြစ်မှာဖြစ်တယ်။အဲဒီတော့ကြောင့်ကဲတင်ချင်းနဲ့ပတ်သက်လာပြီးဆိုရင်ခမည်းတော်ကသူ့တာဝန်၊သားတော်ကသူ့တာဝန်၊တန်ရှင်းသောဝိညာဉ်တော်သူ့တာဝန်၊တာဝန်တည်တည်ပြုလုပ်ပြီးတော့တန်ရှင်းသောဝိညာဉ်တော်လူတယောက်ဖြောင့်မတ်ခြင်းတက်တာရရှိဖို့အတွက်တန်ရှင်းခြင်းတို့ရောက်ဖို့သွေးဆောင်တယ်ဆိုတာသိရတယ်။ဆိုတော့ဘယ်တာဝန်ကပူကြီးတယ်လဲဘယ်တာဝန်ကပူငယ်တယ်လဲဆိုတော့မရှိဘဲနဲ့သူ့ကန္တအတီးတီးမှာသူ့ဟာနဲ့သူအရေးကြီးတဲ့အချက်တွေကြီးပဲဖြစ်တယ်ဆိုတာပြောပြချင်ပါတယ်။အင်္ဂါနေ့မှာအဓိကဥတီချက်များဆိုတဲ့ key themes ကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်။အဲ့ဒီမှာတစ်ပေခန်းကြီးတစ်အငယ်၃ကနေ၁၂ကိုကျွန်တော်ဒီညမှာခြုံငုံသွားမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီကြမ်းချက်ကိုအရင်ဖတ်ပြခြင်းပါတယ်အသက်ရှင်ခြင်းနဲ့ဆက်ဆိုင်သောမျောလင့်ခြင်းအကြောင်းရှိစေခြင်းကဖောက်ပြန်ခြင်းမြင့်စွန်းခြင်းညှို့နှွမ်းခြင်းနဲ့ကင်းစင်သောအမွေတော်ကိုငါတို့ဒီခံရစေမည်အကြောင်းယေရှုခရစ်ကိုသေခြင်းမှထမြောက်စေတော်မူသောအားဖြင့်ကြီးစွာသောဂရုဏာတော်နှင့်အညီငါတို့ကိုတဖန်ဖြစ်ပွားစေတော်မူသောငါတို့သခင်ယေရှုခရစ်ဤခမည်းတော်ဖျားသခင်ဒီမင်္ဂလာရှိတော်မူစေတည်းထိုအမွေတော်ဒီကနောက်ဆုံးသောကာလ၌ထင်ရှားစေခြင်းကပြင်ဆင်သောကယ်တင်ခြင်းတို့ရောက်စေမည်ကြောင့်ယုံကြည်ခြင်းအားဖြင့်ဖျားသခင်ဤတကိုယ်တော်ဒီစောင့်ရှောက်တော်မူသောတင်တို့အဖို့ကောင်းကင်ဘုံ၌တူထားလျက်ရှိသောအမွေဒီအရေးကြို၍စစ်ဆုံဆန်းခြင်းကိုခံနိုင်တော်လဲပျက်စီးတတ်သောရွှေကိုစစ်ကြောဆုံဆန်းခြင်းတင်တို့ယုံကြည်ခြင်းကိုစစ်ကြောဆုံဆန်းခြင်းအရာဤတာ၍မြတ်တည်နှင့်ယေရှုခရစ်ပေါ်ထွန်းတော်မူသောအခါအချီးအမွမ်းကုန်အသက်ရေဘုံအာနုဘောအလိုငါဖြစ်မည်အကြောင်းအထူးထူးပြသောဆုံဆန်းနောက်ရှက်ခြင်းကိုခံရသောအကြောင်းရှိလျင်တင်တို့ဒီယခုခံရ၍ဝမ်းနည်းတော်လဲအထက်ဆိုခဲ့ပြီးသောကျေးဇူးကိုထောက်၍ရှင်လန်းသောစိတ်ရှိကြ၏ထိုသခင်ကိုတင်တို့ဤမမြင်ရတော်လဲချစ်ကြ၏ယခုမှလည်းမမြင်ရဘဲလဲယုံကြည်သောအားဖြင့်ဘုံတော်ဘုံအတရေနဲ့ဆက်ဆိုင်သောပြော၍မမှီနိုင်သောရှင်လန်းခြင်းစိတ်နဲ့
ဝမ်းမြောက်ကြသည်ဖြစ်၍စိတ်ဝိညာဉ်ကိုကယ်တင်ခြင်းသည်ဟူသောယုံကြည်ခြင်း၏အကျိုးကိုခံရကြ၏ထိုကယ်တင်ခြင်းအကြောင်းအရာကိုဘုရားဖတ်တော်သည်စစ်စစ်စစ်ကြောမေးမြန်းရှာဖွေ၍သင်တို့ခံရသောကျေးဇူးတော်အကြောင်းကိုဟောပြောကြပြီခရစ်တော်ခံတော်မူသောဆင်းရဲကို၎င်းဆင်းရဲခံပြီးမှဝင်စားတော်မူရသောဘုန်းစည်းစိမ်ကို၎င်းသင်တို့ထဲ၌ရှိသောခရစ်တော်၏ဝိညာဉ်တော်သည်တည့်တည့်ခံနှင့်နှင့်သောအခါဘယ်အမိသောသူကို၎င်းအဘယ်တော့အချိန်ကာလကို၎င်းဆိုတော်မူသည်ဟုမေးမြန်းရှာဖွေကြ၏ကိုဟောပြောပြုစုသောအရာများတို့သည်ကိုအဖို့မဟုတ်သင်တို့အဖို့ဖြစ်သည်ဟုထိုသူတို့အားဖွင့်ပြတော်မူ၏ကောင်းကင်ဘုံမှဆေလွတ်တော်မူသောတန်ရှင်းသောဝိညာဉ်တော်ပါလျက်သင်တို့အားဧဝံဂေလိတရားကိုဟောပြောသောသူတို့သည်ထိုအရာများကိုသင်တို့အားယခုကြားပြောကြပြီထိုအရာတို့ကိုကောင်းကင်တမန်တို့သည်စိတ်စိတ်ကြည့်ရှုစဉ်းစားခြင်းသောစေတနာရှိကြ၏ဆိုပြီးတော့အခန်းငယ်7ခုမှာဒီလိုရေးထားတာတွေ့ရပါတယ်ဒီနေရာမှာရွှေကဲ့သို့ပေါ်မဲ့အကြောင်းရွှေကိုစစ်တကယ်လို့မိမစစ်တကယ်လို့ရွှေလိုပျက်စီးတတ်တဲ့အရာထက်တင်းတို့ယုံကြည်ခြင်းတင်းတို့ကိုစစ်မယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ထားတာဖြစ်ပါတယ်ကျွတ်သမားစံစာထဲမှာပုံပြင်နားထောင်လို့ကောင်းတဲ့အရာတနည်းအားဖြင့်ပြောမယ်ဆိုရင်နာမည်ကြီးတဲ့အကြောင်းအရာတွေပြန်ကြည့်မယ်ဆိုရင်အကုန်လုံးဟာဒုက္ခကိုလတ်လတွေ့ပြီးမှသာလျှင်အောင်မြင်သွားတဲ့အချိန်မှာတွေ့ရတဲ့တမိုင်းရာဇဝင်တစ်ခုဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ဥပမာမောရှေကသူ့ရဲ့လူတွေကိုအဂုတုပြည်ကနေခေါ်သွားမယ်ဆိုတဲ့အချိန်မှာဖာရောဟာလက်ပင်မခိုင်းပါပဲတခါတည်းလွတ်လိုက်မယ်ဆိုရင်သူတို့ရဲ့ပုံပြင်အဲ့လောက်နားထောင်လို့ကောင်းမှာမဟုတ်ပါဘူး။ဒါပေမဲ့သူတို့ရဲ့ပုံပြင်ကောင်းကြီးမင်္ဂလာနဲ့ပြည့်စုံခြင်းဒီအရာတွေကိုပြန်ကြည့်မယ်ဆိုရင်ဥပမာဒါဝိသက်တာခက်ခဲရှိတယ်ယောသသက်တာခက်ခဲရှိတယ်ဒီခက်ခဲကြော်ဖြစ်ကြော်ဖြစ်ကြော်ဖြစ်ပြီးမှဖျားသိမ်းကအထွတ်ထိပ်ကိုသူတို့ကိုပို့ဆောင်တယ်ဆိုတော့ကျွန်တော်သိရတယ်။အဲ့ဒီတော့ယောဘကယောဘဝတ္ထုခန်းကြီး23ငယ်30မှာငါဒီအရေခံပြီးတော့ငါဟာတနည်းကျရင်ရွှေကဲ့သို့ပေါ်မီဆိုတဲ့မျော်လင့်ချက်ယုံကြည်ချက်ရှိနေတာတွေ့ရတယ်။ဆိုတော့ကျွန်တော်တို့ယုံကြည်သူတွေအနေနဲ့အခုခံရတဲ့ဒုက္ခတွေရှိနေတယ်ဆိုရင်တနည်းကျရင်ငါအတွက်ကောင်းကြီးဖြစ်စေမယ့်အရာတွေလို့မြင်နိုင်ဖို့မြင်တတ်ဖို့အရေးကြီးတာဖြစ်ပါတယ်ကျွန်တော်တို့ကဒုက္ခကိုဒုက္ခလို့ပဲမြင်တဲ့အခါမှာအဲ့ဒီဒုက္ခတွေကိုကြည့်ပြီးတော့သခင်ယေရှုရဲ့ဒုက္ခထက်ကြီးနေအသေးနေတယ်လို့မျိုးကျွန်တော်တွေ့မြင်တတ်ပါတယ်ဒုက္ခထက်ဘုရားသခင်ရဲ့ကျေးဇူးနဲ့ဂရုဏာတော်ဘုရားသခင်ချစ်ချင်းမြတ်တာတာ၍ကြီးတယ်ဆိုတော့မြင်မယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီဒုက္ခကိုအသေးမွားအနေနဲ့ပဲမြင်နိုင်မှာဖြစ်ပြီးတော့ကျွန်တော်တို့ယုံကြည်ခြင်းအားကြီးပြီးတော့ဘုရားသခင်ပေါ်မှာတစ္ဆာရှိခြင်းနဲ့ကျွန်တော်တွားနိုင်မှာဖြစ်ပါတယ်တစ်ပေခန်းကြီးတအငယ်၃ကနေ၆ကိုကြည့်မယ်ဆိုရင်အမွေတော်ကတဲ့ကောင်းကင်ဘုံ၌တူထားသောအမွေတီးဆိုပြီးတော့အခန်းငယ်၄နဲ့အခန်းငယ်၅ရဲ့နောက်ပိုင်းကိုကျွန်တော်ဆက်ဆက်ကြည့်မယ်ဆိုရင်ဘုရားသခင်ပေးမယ့်အမွေဆိုတာကောင်းကင်ဘုံမှာတူထားတဲ့ဘုရားသခင်အာမခံချက်မပျက်စီးနိုင်မညှို့နှွမ်းနိုင်မအောက်နိုင်မကျိုးနိုင်မပျက်နိုင်သောအရာဖြစ်တယ်အဲ့ဒီအရာကောင်းကင်မှာတူထားတယ်ဆိုတာကျွန်တော်တို့သိဖို့လိုအပ်ပါတယ်ပြီးတော့ခန်းငယ်၆ကနေ၉ကိုမဖတ်ခင်မှာယောဟန်ခန်းကြီး20ငယ်29ကိုဖတ်ပြချင်ပါတယ်ယောဟန်ခန်းကြီး20ငယ်29ယေရှုကလည်းသင်သည်ငါ့ကိုမြင်သောကြောင့်ယုံကြည်ခြင်းရှိငါ့ကိုမမြင်ဘဲယုံကြည်သောသူတို့သည်မင်္ဂလာရှိကြ၏လို့ရေးထားပါတယ်အငယ်6ကနေကြည့်မယ်ဆိုရင်အဲ့ဒီအရေးကြိုရိတ်ဆုံဆန်းခြင်းခံနိုင်သောအရာဆိုပြီးရေးထားတဲ့အထက်မှာဆက်ဖတ်မယ်ဆိုငယ်ရှေ့ရောက်ပြီဆိုထိုသခင်ကိုသင်တို့သည်မမြင်ဘူးတော့လဲချစ်ကြ၏ယခုမှလည်းမမြင်ဘဲလျက်ယုံကြည်သောအားဖြင့်ဘဝတရေနဲ့ဆက်ဆိုင်သောပြော၍မမီနိုင်သောရွှင်လန်းခြင်းစိတ်နဲ့ဝမ်းမြောက်ကြသည်ဖြစ်၍ဆိုပြီးတော့ရေးထားပါတယ်ဒီနေရာမှာသူတို့ဒုက္ခခံရတဲ့အပေါ်မှာခုနအငယ်6အခန်းငယ်6နဲ့ခုကြည့်မစဒုက္ခခံရတယ်ဒါပေမဲ့သူတို့ဆက်ပြီးတော့ယက်တည်နေတယ်အဲ့ဒီမှာရွှင်လန်းနေသေးတယ်ဆိုတော့သိရတယ်တကယ်တော့ရွှင်လန်းစရာအကြောင်းမရှိပါဘူးဒုက္ခခံတဲ့အချိန်မှာဒါပေမဲ့သူတို့အတွက်အမွေထားထားတဲ့အရာကောင်းကင်ဘုံမှာရှိတယ်ဆိုတာတိကျသိချင်းအပြင်သူတို့အနေနဲ့ရွှင်လန်းနိုင်တာဖြစ်တယ်။နံပါတ်2အချက်အနေနဲ့သူတို့ခရစ်တော်ကိုမမြင်ရဘူး။မမြင်ရပေမဲ့သူတို့ချစ်တယ်ဆိုတာတွေ့ရတယ်။မမြင်ဘဲနဲ့လူတရားကိုချစ်လို့ရရဲ့လား။ဖယားသခင်ကိုကျွန်တော်မမြင်ဘူး။ဘာဖြစ်လို့ဖယားကိုချစ်နိုင်ရလဲ။ဘာဖြစ်လို့လဲဆိုကျွန်တော်ရဲ့နေ့စဉ်နဲ့အမျှ
ဆက်တွယ်နေဆုတောင်းနေခြင်းသူနဲ့ relationship ပေါ့နော်ကျွန်တော်တို့ဆက်နွယ်နေတဲ့အကြောင်းကြောင့်ကျွန်တော်ဘုရားကိုချစ်နိုင်တာဖြစ်ပါတယ်အဲ့ဒီတော့ကြောင့်ဘုရားသခင်ကိုနင်တို့မမြင်ပေမဲ့ချစ်တော်ကြောင်းတဲ့ပြီးတော့မမြင်ပေမဲ့ယုံတော်ကြောင်းခုနယောဟန်ခိုင်းရင်းနဲ့ဆက်ထဲမှာဖတ်တဲ့အရာတိုင်းပဲမမြင်ဘဲနဲ့ယုံတော်သူတာ၍မင်္ဂလာရှိတယ်တပည့်တော်တွေဟာခရစ်တော်ရဲ့ယင်ပေါ်မှာတောင်းနားပြီးတော့ငြိမ့်ငြိမ့်ဟိုမိခိုးပြီးတော့ရှေ့ခဲ့တဲ့လူတွေဖြစ်ပါတယ်ဒါပေမဲ့ဒီလူတွေရဲ့နောက် generation တွေကအဲ့ဒီခရစ်တော်ကိုမတွေ့ဘူးမမြင်ဘူးဒါပေမဲ့သူတို့ကသူ့ကိုယုံကြည်တယ်သူ့အပေါ်မှာတစ္ဆာရှိတယ်သူ့ကိုချစ်တယ်ဆိုတာတည်ချင်းအားဖြင့်ဒီလူတွေကိုရှင်ပေတရုကသဘောကျနေတယ်ဆိုတော့တွေ့ရပါတယ်ပြီးတော့နောက်ထပ်တစ်ခုအငယ်6မှာစိတ်ဝိညာဉ်ကိုကယ်တင်ခြင်းသည်ဟူသောယုံကြည်ခြင်းအကျိုးကိုခံရကြည်ဆိုတဲ့စကားလုံးစိတ်ဝိညာဉ်ကိုကယ်တင်ခြင်းဆိုပြီးတော့ရေးထားတဲ့ဆောင်တွေ့ဟာစိတ်တွေ့ဟာဖြစ်ဆက်ဖြစ်ပါတယ်အဲ့ဒါကနှစ်ကောခန်းကြီးလေးငယ်18ကိုဖတ်ပြချင်ပါတယ်နှစ်ကောခန်းကြီးလေးငယ်18ထင်ရှားသောအရာတို့ဒီခဏတာတည်ရေမထင်ရှားသောအရာတို့ဒီအစဉ်အမြဲတည်ချောင်းကိုငါတို့ဒီထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ပဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းအထက်အလွန်ကြီးမြတ်လေလံသောနှိမ့်ဆထာဝရဘုံအတရေကိုငါတို့ဖို့ဖြစ်စေတတ်ဤဆိုပြီးရထတွေ့ရပါတယ်ဒီနေရာမှာပြောပြချင်တာကယခုခံရတဲ့ဒုက္ခဟာခေတ္တခဏပဲဖြစ်တယ်ဆိုတဲ့အကြောင်းလဲဒီမှာညွှန်ထားတာဖြစ်ပါတယ်နိကောခန်းကြီးငါအငယ်ခွန်ကိုလည်းဆက်လက်ဖတ်ပြချင်ပါတယ်ဘလို့ရထဆိုမျက်မှောက်မမြင်ပဲယုံကြည်မျောလင့်ချင်းရှိတဲ့အတိုင်းငါတို့ဒီကျင့်ဆောင်ပြုမှုဒီဖြစ်၍ဆိုပြီးရထပါတယ်မြန်မာဝါရမမြင်ရတာမဲ့တချိန်ချင်းကြင်ဖြစ်လာမယ်ဆိုတော့ယုံကြည်ခြင်းနဲ့ငါတို့လုပ်နေတာဖြစ်တယ်လို့ဖော်ပြခြင်းဖြစ်တယ်အဲ့ဒီအတွက်ကြောင့်ပြောချင်တာစိတ်ဝိညာဉ်ကိုကယ်တင်ခြင်းတည်ဟူသောယုံကြည်ခြင်းအကျိုးကိုခံရစိတ်ဝိညာဉ်ကကယ်တင်ခြင်းခံရတယ်ဘာကြောင့်လဲယုံကြည်ခြင်းအားဖြင့်ဖြစ်တယ်အဲ့ဒီယုံကြည်ခြင်းကတနည်းကြရင်သခင်ယေရှုကြွလာမယ်အဲ့ဒီချိန်မှာငါကယ်တင်ခြင်းရမယ်လို့အဲ့ဒီစိတ်ချမှုရှိနေတယ်တကယ်တမ်းကျတော့အဲ့ဒါလက်တွေ့ဖြစ်တာမဟုတ်သေးဘူးအဲ့ဒီအထဲကလာတဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်အဲ့ဒီတကြောင်အဲ့ဒါကိုညွှန်းချင်းဖြစ်တယ်ယောမခန်းကြီး6ငယ်20နှစ်ကိုဖတ်ပြချင်ပါတယ်ယခုမူကားတင်တို့ဒီအပြစ်တရားဤလက်မှတ်လို့ရေဘုရားသခင်ကြုံဖြစ်ကြသည်နှင့်ညီတန့်ရှင်းချင်းအကျိုးကိုရကြ၏အဆုံးနိုင်လက်ထာရအသက်ကိုရကြလိမ့်မည်ယခုမှာတဲ့အပြစ်တရားရဲ့လက်မှတ်လွတ်ပြီးတော့ဘုရားသခင်ကြုံဖြစ်ကြတယ်နဲ့ညီတန့်ရှင်းချင်းအကျိုးကိုခံရတယ်လေအပြည့်ညွန်ထက်ကနေလွတ်လာတဲ့တန်ရှင်းချင်းအကျိုးခံရတယ်။နောင်မှာဆိုရင်တော့ထာဝရအသက်ကိုလည်းရအောင်မယ်ဆိုပြီးရေးထားပါတယ်။အဲ့ဒီအချက်ကိုပေတရုတစ်ပေခန်းကြီးတင့်ငယ်30ထဲမှာထိုကယ်တင်ခြင်းအကြောင်းအရာကိုပရောဖက်တို့ဒီစိတ်စိတ်စစ်ကြောမေးမြန်းရှာဖွေ၍တင်တို့ခံရသောဂျေဇုတော်အကြောင်းကိုဟောပြောကြပြီ။ပရောဖက်တွေကခက်အစစ်စက်ပြောလာကြတဲ့သခင်ယေရှုကြွလာမယ်အသေးခံပြီးတော့ကယ်တင်ရှင်ဖြစ်မယ်ဆိုတဲ့အရာကိုသူတို့တွေတိချင်ခဲ့ပြီးသူတို့ဟောခဲ့ပေမဲ့လေတကယ်တမ်းကြားရောက်လာတဲ့အချိန်မှာပေတရုကနင်တို့တွေဒီအခက်မှာရှိရတယ်နင်တို့တွေကယေရှုတော်ခံရတယ်ဆိုတာကိုပြောနေခြင်းဖြစ်တယ်သူတို့အတွက်သူတို့အချိန်မှာခရစ်တော်ကြောက်လာမဲ့အချိန်နီးပြီးနောက်ဆုံးသောကာလဖြစ်ပြီးဆိုတာလေကျွန်တော်အနေနဲ့မမေ့စေချင်ပါဘူးအငယ်17နဲ့7နှစ်ကိုကြည့်မယ်ဆိုရင်17မှာခရစ်တော်ခံတော်မူရသောဆင်းရဲကို၎င်းဆင်းရဲခံပြီးမှဝင်စားတော်မူရသောဘုန်းစည်းစိမ်ကို၎င်းသူတို့အထက်၌ရှိသောခရစ်တော်၏ဝိညာဉ်သည်တက်သေးခံနှင့်သောအခါအဘယ်မြည်သောသူကို၎င်းအဘယ်တော့သောအချိန်ကာလကို၎င်းဆိုလိုတော်မူသည်ဟုမေးမြန်းရှာဖွေကြ၏ကိုတော်ကိုဟောပြောပြုစုသောအရာများတို့သည်ကိုအဖို့မဟုတ်သင်တို့အဖို့ဖြစ်သည်ဟုထိုသူတို့အားဖွင့်ပြတော်မူ၏။ကောင်းကင်ဘုံမှဆေလွတ်တော်မူသောတန့်ရှင်းသောဝိညာဉ်တော်ပါလျက်သင်တို့အားဧဝံဂေလိတရားကိုဟောပြောသောသူတို့သည်ထိုအရာများကိုသင်တို့အားယခုကြားပြောကြပြီးထိုအရာတို့ကိုကောင်းကင်တမန်တို့သည်စိတ်စိတ်ကြည့်ရှုစဉ်းစားဆင်ခြင်သောစေတနာစိတ်ရှိကြ၏ဆိုပြီးရေးထားပါတယ်။ဒီနေရာမှာခရစ်တော်ခံတော်မူသောဆင်းရဲဒုက္ခခရစ်တော်ကဒီဆင်းရဲဒုက္ခတွေကိုခံတယ်ပြီးမှသာလင်ဘုံဝင်စားတယ်ဆိုတော့တွေ့ရတယ်ဒီနေ့အတိုင်းပဲယုံကြည်သူတွေအနေနဲ့ဒီအခွင့်အရေးဖြစ်တဲ့ gospel သက်ရှင်တဲ့ဧဝံဂေလိကိုဟောပြောပြီးတော့ဒီ prophet တွေကဆက်ဆက်ဟောပြောလာခဲ့ပြီးသားအရာကိုတကယ်ပဲကျွန်တော်တို့ကလက်တွေ့လှုပ်ဆောင်ရတဲ့အရာကျွန်တော်တို့အတွက်ဥပမာအာဗြဟံကမျောလင့်ခဲ့တဲ့အရာယောဟန်ခန်းကြီး၈:၅၆အာဗြဟံတို့ကအစအလုံးသော prophet ဒန်ယေလ
မောရှေကစအကုန်လုံးကမျောလင့်လာခဲ့တဲ့အရာတွေတကယ်တမ်းခရစ်တော်ကြွလာတဲ့အချိန်မှာပြည့်စုံလာပြီးဖြစ်တဲ့အတွက်ကြောင့်ဒါကိုကျွန်တော်ဒီညမှာညွှန်းနေခြင်းဖြစ်ပါတယ်ဒီအရာကိုပြန်ပြီးတော့အနေငယ်ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဟာခက်ခဲတဲ့ညင်ပန်းနေဆက်မှုနဲ့ပြည့်ရဲ့ပြုတ်တဲ့ကြားထဲမှာဘုရားသခင်နာမတော်ကြောင့်အဲ့ဒီအရာတွေခံရတဲ့ကြားထဲမှာပျော်ရွှင်နိုင်တဲ့ဝမ်းမြောက်နိုင်တာဖြစ်တဲ့စုံစမ်းနောက်ဆက်ခြင်းမကောက်ညင်ပန်းနေဆက်ခြင်းလာပေမဲ့လည်းဘုရားသခင်ပေါ်မှာအစဉ်အမြဲဂတိတစ္ဆာတည်တဲ့လူတွေဖြစ်တဲ့ကျွန်တော်တို့အခက်ခဲရှိပြီဆိုရင်ဘုရားပေါ်မှာတစ္ဆာတာယုရှိသလားဒါမှမဟုတ်ရင်ကျွန်တော်တို့ချမ်းသာလို့ရင်ရောအစဉ်ပြေနေရောဘုရားပေါ်မှာတစ္ဆာရှိနေသေးလားကျွန်တော်တို့ကိုကျွန်တော်တို့ပြန်စဉ်းစားရမှာဖြစ်ပါတယ်ပြီးတော့ဘုရားသခင်ကိုကျွန်တော်ချစ်တယ်မမြင်နိုင်တော့လဲချစ်တယ်ဘုရားသခင်ကိုမမြင်ရတော့လဲပဲယုံကြည်တယ်ဆိုတာဒီကြမ်းချက်တွေမှာကျွန်တော်တွေ့ရတာဖြစ်တယ်ဗုဒ္ဓဟူးနေ့ဆက်လက်သွားကြရအောင်ကယ်တင်ခြင်းရရှိပြီးသောအသက်တာဖြင့်နေထိုင်ခြင်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အဲ့ဒါပြမှာတွေ့ရလဲဆိုတော့တစ်ပေခန်းကြီး1အငယ်73ကနေ27မှာတွေ့ရပါတယ်တို့ဖြစ်၍တင်တို့စိတ်နှလုံးကိုကပန်းစီး၍တမန်တော်ရှိကြလောယေရှုခရစ်ပေါ်ထွန်းတော်မူသောအခါတင်တို့စီတို့ရောက်လာတန့်သောစုကျေးဇူးကိုအဆုံးတိုင်အောင်မျော်လင့်ကြလောအထက်ကတင်တို့ဒီမောင်မိုက်ထဲမှကျင့်သောတတ်မှတ်ခြင်းတရားကိုယခုမလိုက်မကျင့်ပဲနားထောင်တတ်သောတငယ်ကဲ့သို့ဖြစ်၍တင်တို့ကိုခေါ်တော်မူသောသူသည်တန့်ရှင်းတော်မူသည့်ဤသူကျင့်ကြံပြုမှုသည်များတို့၌တန့်ရှင်းခြင်းရှိကြလောအကြောင်းမူကားငါသည်တန့်ရှင်းတော်မူသောကြောင့်တင်တို့ဒီလဲတန့်ရှင်းခြင်းရှိကြလောဟုကျမ်းစာလာတည်းလူမျက်နာကိုမငဲ့ခတ်သိမ်းသောသူတို့ရဲ့ကျင့်တိုင်းစည်ရင်တော်မူသောခမည်းတော်ကိုတင်တို့ဒီစုတောင်းကိုးကွယ်လင်ဧည့်သည်ဖြစ်စဉ်ကာလပတ်လုံးကြောက်ရွံ့သောစိတ်နဲ့ကျင့်နေကြလောမိစဉ်ပါဆက်ခြင်းလဲသောအချင်းဤကျင့်ကြံပြုမှုခြင်းမှာရွှေငွေအစရှိသောဖောက်ပြန်ပစ္စည်းတတ်သောဥစ္စာနှင့်တင်တို့ကိုရွေးကောက်တော်မူသည်မဟုတ်အဘယ်အပြစ်မျှမရှိအညစ်အကြေးနှင့်ကင်းစင်သောသူတို့ငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မြင့်နှင့်ရွေးကောက်တော်မူ၏ကိုတိမတ်ကြလောထိုခရစ်တော်ကဤကဘာမတိရှိမီခန့်ထားတော်မူခြင်းကိုခံနှင့်သည်ဖြစ်၍ကိုတော်အားဖြင့်ဖယားသခင်ကိုယုံကြည်သောသူတို့အဖို့ဤနောက်ဆုံးသောကာလ၌ထင်ရှားတော်မူပြီးသင်တို့သည်ဖယားသခင်ကိုထောက်လျက်ယုံကြည်ခြင်းမျှော်လင့်ခြင်းရှိစေခြင်းကထိုသခင်ကိုဖယားသခင်သည်တည်ခြင်းမှထမြောက်ဆောင်စေတော်မူ၍ဘုံအတရေကိုပေးသနာတော်မူပြီးဆိုပြီးတော့ဤထားပါတယ်ဒီကြမ်းချက်ထဲမှာအဓိကသူပြောသွားချင်တာကတော့ဖယားသခင်ရဲ့ဟိုးနိုင်ငံတော်ထဲမှာအမွေတော်ကိုခံချင်တဲ့ဆိုရင်ယခုကတည်းကနိုင်ငံသားကဲတော့အသက်ရှင်ဖို့တနည်းအားဖြင့်ပြောမလို့ရှင်တန့်ရှင်းစွာအသက်ရှင်နေထိုင်ဖို့အတွက်သခင်အလိုရှိတာဖြစ်ပါတယ်ဆိုတော့တန့်ရှင်းခြင်းအကြောင်းပြောတဲ့နေရာမှာတချို့လူတွေကကယ်တင်ခြင်းရဖို့အတွက်တန့်ရှင်းရမယ်လို့ထင်တတ်ပါတယ်ဒီနေရာမှာကယ်တင်ခြင်းရဖို့အတွက်တန့်ရှင်းခြင်းဆိုတာမလိုပါဘူးတနည်းအားဖြင့်ဘာဖြစ်လို့ဆိုလူလုတဲ့တန့်ရှင်းခြင်းဟာမတန့်ရှင်းလို့ပဲဖြစ်ပါတယ်ဆိုတော့ဒါဆိုရင်ဘာဖြစ်တန့်ရှင်းခြင်းလို့လဲအသက်ရှင်ခြင်းလိုတဲ့အကြောင်းကသင်ဟာကယ်တင်ခြင်းရမရဆိုတဲ့အရာကိုပြန်ပြီးတော့ထောက်ပံ့ပေးတယ်လို့ပြောမလားဒါမှမဟုတ်ရင်တက်သေးခံပေးတယ်ဆိုတဲ့သက္ကလုံပေါ့နော်ဆိုတော့လူတယောက်သက်သာဘောနဂင်ဖြစ်မဖြစ်ဆိုတော့သူ့ရဲ့ဒီတန့်ရှင်ခြင်းအသက်သာကိုကြည့်ခြင်းအပြင်သိနိုင်တယ်ဆိုတော့သိရပါတယ်ပြီးတော့ဒီနေရာမှာသူသုံးသွားတဲ့သင်တို့ခေါ်မူသောသူသည်တန့်ရှင်းတော်မူသည်ဤသူကျင့်ကြံပြုမှုသများတို့၌တန့်ရှင်းခြင်းရှိကြလောဆိုတဲ့စကားမှာသူတို့ကိုခေါ်တော်မူသောသူသည်ဆိုတဲ့တန့်ရှင်းတော်မူသည်ဤသူဆိုတဲ့စကားလုံးကဟိုးဘယ်နေရလဲဆိုတော့ဝိပုယောကျမ်းခန်းကြီး7ငယ်44နဲ့45ကနေရလာတာဖြစ်ပါတယ်ဝိပုယောကျမ်းခန်းကြီး7ကတော့နာမည်ကြီးကျမ်းချက်ခုဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခန်းကြီး7ထဲမှာမတန့်ရှင်းတဲ့အကောင်တွေအကြောင်းရေးထားတာဖြစ်ပါတယ်ဆိုအခန်းငယ်44နဲ့45ရောက်လာတယ်မတိုက်ခင်လေးမှာတော့အစာတောက်မှာတန်တန်ရှင်းရှင်းနေရမယ်အကြောင်းပြောတာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီနေရာမှာတွေ့ရတဲ့အရာကအစာတောက်နဲ့တခုထဲနဲ့သက်ဆိုင်တာတော့မဟုတ်ဘူးကျွန်တော်ဝတ်စားစီရင်ချင်းအသက်ရှင်နေထိုင်ချင်တာတွေအကုန်လုံးတန်တန်ရှင်းရှင်းဖြစ်ရမယ်လို့ညွန်းပေးခြင်းဖြစ်ပါတယ်ယုံကြည်ခြင်းမှာမျောလင့်ခြင်းရှိဖို့အချက်3ချက်ကျွန်တော်တွေ့ရပါတယ်ကျွန်တော်အဲ့ဒီဇယိုက်လက္ခဏာ3ချက်ကတော့နံပါတ်6ကဘုရားသခင်ရဲ့စာရိတ္တတော်ကျွန်တော်တွေ့ရမှာဖြစ်ပါဘုရားသခင်ရဲ့စာရိတ္တတော်ကျွန်တော်ကြည့်ခြင်းအပြင်ယုံကြည်သူတယောက်ဖြစ်ပြီဆိုရင်ဘုရားသခင်ဟာကျွန်တော်တို့အတွက်
example ကျွန်တော်ရဲ့ဆန်နမူနာဖြစ်တယ်ဆိုတော့တိချင်းအဖြစ်ကျွန်တော်အသက်တာကတဖြည်းဖြည်းဖျားနဲ့နီးလေတန့်ရှင်းလေဖြစ်ရမှာဖြစ်တယ်ဆိုတော့ဒုတိယတစ်ခုကတော့တရားစီရင်ခြင်းလာလတန့်သောတရားစီရင်ခြင်းဖြစ်ပေအဲ့ဒီတရားစီရင်ခြင်းနေ့မှာလူတွေကနော်ကျွန်တော်အတီးတီးပြုတ်လုထားတဲ့အတိုင်းပြန်ပြီးခံရမှာဖြစ်ပါတယ်နောက်ထပ်တတိယတစ်ခုကတော့အမတမအရေးကြီးတဲ့အရာဖြစ်ပါတယ်အဲ့ဒါတော့ခရစ်တော်ရဲ့အသွေးတော်ပဲဖြစ်ပါတယ်ခရစ်တော်ရဲ့အသွေးတော်ဟာတဆက်ကလေးတောင်မှတကဘာလုံးနဲ့လဲမယ်ဆိုရင်လဲလို့မရတဲ့ပုံကိုဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူကကျွန်တော်တို့ရဲ့ကယ်တင်ရှင်ကျွန်တော်တို့ကိုချစ်သောသခင်ယေရှုဖြစ်လို့ပဲဖြစ်ပါတယ်။ငွေ18:19-20:21ကိုဖတ်မယ်ဆိုရင်မိစင်ဘာဆက်ကျင်လေသောအချင်းဤချင်းချံပြုတ်မှုချင်းအရာတွေအကုန်လုံးကနေဘသူကဘာနဲ့ရွေးတယ်လဲဆိုတော့အသွေးတော်မြတ်တာနဲ့ကျွန်တော်တို့ရွေးတယ်ဆိုတော့သိရပါတယ်။အဲ့ဒါကြောင့်အသွေးတော်မြတ်ရဲ့သံဘူးဟာဆိုရင်တကဘာလုံးမှာရှိတဲ့ပြစ်သားတွေအားလုံးရဲ့အပြစ်ထက်သာ၍ကြီးစွာသောသံဘူးရှိတာဖြစ်တယ်။အဲ့ဒီအတွက်ကယ်တင်ခြင်းရပြီးသားလူတယောက်ဟာတဖြည်းဖြည်းတန့်ရှင်းလာတဲ့အသက်တာရှိလာမယ်။ပြီးတော့သူစိုက်တဲ့အတိုင်းရိပ်ရမယ်ဆိုတော့တည်လာတဲ့အတွက်ကြောင့်ကောင်းသောအကျင့်ကိုကျင့်လာမှာဖြစ်တယ်။တတိယတစ်ခုခရစ်တော်ရဲ့အသွေးတော်ရဲ့သံဘူးကိုနားလည်တဲ့လူဖြစ်လာမှာဖြစ်တယ်။အဲ့ဒါကြောင့်ကယ်တင်ခြင်းရရှိတဲ့လူလို့ကျွန်တော်ပြောလိုက်ပြီးဆိုရင်သူရဲ့အသက်တာမှာဒီအရာတွေကျွန်တော်ရောင်ပြန်ဟပ်ဖို့မျော်လင့်လို့ရတာဖြစ်ပါတယ်။နောက်ဆုံး Thursday တခုမှကျတော့အချင်းချင်းချစ်ကြပါဆိုတော့ခေါင်းစဉ်ဖြစ်ပါတယ်။တစ်ပေခန်းကြီးတစ်အငယ်22ကနေ25မှာဘယ်လိုရေးထားဆိုတော့တင်းတို့ဒီဖောက်ပြန်ပျက်စီးတတ်သောမျိုးစိတ်အပြင်ဖြစ်ပွားဒီမဟုတ်မဖောက်ပြမပျက်စီးတတ်သောမျိုးစိတ်သည်ဟူသောအသက်ရှင်၍အစဉ်အမြဲတည်တော်မူသောဖရာသခင်ဤနှုတ်ကပတ်တော်အားဖြင့်ဖြစ်ပွားသောကြောင့်ညီအကိုများကိုချစ်ရောင်မဆောင်အမှန်ချစ်ခြင်းအလိုငါစိတ်ထဲမှတမာတရားကိုနားထောင်လျက်ကိုယ်စိတ်နှလုံးကိုစင်ကြယ်စေပြီးသည်နှင့်အညီစင်ကြယ်သောစိတ်နှင့်အချင်းချင်းအားကြီးသောချစ်ခြင်းမေတ္တာရှိကြလော့ဖရာသခင်သူ့ရဲ့လူတွေကိုသူကိုချစ်ဖို့နဲ့အချင်းချင်းချစ်ဖို့ခေါ်တော်မူတာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ညင်းလို့မရတဲ့အချက်တစ်ချက်ဖြစ်တယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး73ငယ်34နဲ့တိယောခန်းကြီး3ငယ်14ကိုကြည်လိုက်တဲ့အချိန်မှာအချင်းချင်းချစ်ရမယ့်အကြောင်းစိတ်ပါကိုရောက်ချစ်ရမယ့်အကြောင်းစကားပြောကြများဖြင့်ချစ်ရမှာမဟုတ်ပဲတကယ်ပဲစိတ်ပါကိုရောက်ချစ်ရမယ့်အကြောင်းကိုထပ်ခါတလဲလဲတွေ့ရပါတယ်။ဒီနေရာမှာချစ်မယောင်ဆောင်ပါနဲ့လို့လည်းရေးထားတာတွေ့ရတယ်ချစ်ချင်းမေတ္တာနဲ့တန့်ရှင်းခြင်းဘယ်လိုဆက်နွယ်တယ်လဲဆိုတာကျွန်တော်ကြည့်ကြပါစို့အခန်းငယ်15အခန်းကြီးတစ်ခန်းငယ်15နဲ့16မှာသင်တို့ကိုခေါ်တော်မူသောသူသည်တန့်ရှင်းတော်မူ၏ညီသူကြင့်ကြံပြုမူသမျှတို့၌တန့်ရှင်းခြင်းရှိကြလောအကြောင်းမူကားငါသည်တန့်ရှင်းတော်မူသောကြောင့်သင်တို့လည်းတန့်ရှင်းခြင်းရှိကြလောဟုကျမ်းစာလာသည်တည်းဖယားသခင်ကျွန်တော်တို့စကတ်နီးလာပြီဆိုရင်ကျွန်တော်တို့ကတဖြည်းဖြည်းတန့်ရှင်းလာတာဖြစ်တယ်။တန့်ရှင်းလာတာနဲ့အမြ၊ဖရားနဲ့နီးတယ်ဆိုမှချစ်လို့နီးလာတာဖြစ်တယ်။တနေ့တိုင်းမှာကျွန်တော်တို့ဖရားကိုကျွန်တော်တို့တော်တော်နီးကလက်ရှိတယ်။အဲ့ဒါကချစ်ချင်းမေတ္တာကိုအရင်ခံတာဖြစ်တယ်။အဲ့ဒီချစ်ချင်းမေတ္တာရှိမှသာလေဖရားနဲ့နေ့တိုင်းဖရားကိုချစ်မှသာလေနေ့တိုင်းမေတ္တာရဖွဲ့နိုင်မှာဖြစ်တယ်။တင်းရဲ့တက်တာမှာဖရားကိုမေတ္တာရမဖွဲ့နိုင်ဘူးဆိုရင်အခါအားလို့ဆိုတာသင်ဟာဘုရားသခင်ကိုချစ်ချင်းမေတ္တာမှာယော့နည်းနေတာဖြစ်နိုင်တယ်ဆိုတာသိရပါတယ်။အဲ့ဒီအတွက်ကျွန်တော်ဒီအကျမ်းလေးဒီကျမ်းလေးထဲမှာကျွန်တော်တွေ့ရတဲ့ချစ်ချင်းမေတ္တာအမျိုးအစားကိုကြည်လိုက်တဲ့အခါမှာညီအကိုချစ်ချင်းဖြစ်တဲ့ဖီလီယာဆိုတဲ့စကားလုံးသုံးထားတာတွေ့ရပြီးတော့နောက်တစ်ခုကတော့အဂပေဆိုတဲ့စကားလုံးသုံးထားတာဖြစ်တယ်။ဘုရားကလူကိုချစ်တဲ့မေတ္တာကအဂပေမေတ္တာဖြစ်ပြီးတော့ညီအကိုချင်းတာမဟုတ်မိသားစုချင်းချစ်တဲ့အချစ်ကတော့ filials ဖြစ်ပါတယ်ဆိုတာပြောပြချင်တယ်ပြီးတော့ငယ်24နဲ့25ကြားတိုင်းမှာမြတ်ပင်ကြီးညွန့်ွန့်တွေး6တက်ဤအပွင့်လဲကြွေတက်ဤသာရဖျားဤနှုတ်ကပတ်တရားမူကကာလစဉ်မြတ်တီဤဆိုတဲ့စကားလုံးကိုကျွန်တော်ကြည့်မယ်ဆိုရင်လောကမှာရှိတဲ့ကျွန်တော်တတ်ထားတဲ့ပညာလောကမှာကျွန်တော်တည်ထားတဲ့အတ္တိပညာတွေကျွန်တော်ရှာဖွေသမျှဥစ္စာတွေရှိသည်မြတ်အရာအားလုံးနေရာပျက်စီးမှဖြစ်တယ်မြတ်ပင်ညွန်းနွမ်းတတ်တဲ့မြတ်ပင်လိုပဲဖြစ်တယ်ဒါပေမဲ့အစဉ်အမြဲတည်သောဘုရားသခင်ရဲ့ကယ်တင်ခြင်းဧဝံဂေလိတရားဟာကျွန်တော်တို့နဲ့အတူတူရှိနေဖို့အရေးကြီးပါတယ်လို့ပြောပြချင်ပါတယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုရွေးချယ်ထားတယ်တန့်ရှင်းခြင်းနဲ့နာခံမှုရှိတဲ့
အသက်တာရရှိဖို့ရွေးနှုတ်ထားတာဖြစ်တယ်ဆိုတော့ပြောပြချင်ပါတယ်အားလုံးကိုပြန်ပြီးတော့ခြုံပြီးကြည့်မယ်ဆိုရင်အရရတို့၌ကွဲပြားသောဆိုတဲ့အရာကတော့တခြားလူတွေမဟုတ်ဘဲနဲ့ဂျူးလူမျိုးတွေလည်းဖြစ်နိုင်တယ်လို့ gentle တဘာမျိုးသားတွေလည်းဖြစ်နိုင်တယ်ဆိုတာနံပါတ်၁မှာမှတ်ထားစေချင်ပါနံပါတ်၂ကတော့ရွေးကောက်ချင်းခံရသောသူများရွေးကောက်ချင်းခံရသောသူဆိုတော့တခြားလူသိမ်းလို့မဟုတ်ပါဘူးဘုရားသခင်နှုတ်ကပတ်တော်ကိုကြားပြီးတော့ယုံကြည်တဲ့လူကိုရွေးကောက်ချင်းခံရသောသူလို့ပြောပြီးတော့ဘုရားသခင်ကလူတယောက်ကိုကယ်တင်ခြင်းရမယ်မရဘူးဆိုတော့ကြိုတင်မပြောထားပဲနဲ့ဒီလူကယ်တင်ခြင်းရမယ်မရဘူးဆိုတော့ကြိုတင်သိတော်မူခြင်းသာလျှင်ဖြစ်ပါတယ်ဆိုပြောပြခြင်းပါတယ်ပြီးတော့အင်္ဂါနေ့မှာအဓိကဦးတည်ချက်များဆိုတဲ့ကြမ်းချက်ထဲမှာတော့ကျွန်တော်တို့ဒီကောင်းစဉ်ထဲမှာတော့ခရိယာရဲ့မျောလင့်ခြင်းကိုတွေ့ရတာဖြစ်တယ်။ပြီးတော့ကယ်တင်ခြင်းရရှိသောအသက်တာနဲ့နေထိုင်ခြင်းဘုရားသခင်ကိုပုံပူတူလာအောင်တန့်ရှင်းခြင်းအသက်တာတန့်ရှင်းခြင်းရဖို့ဘုရားသခင်ကျွန်တော်တို့ခေါ်ထားဖြစ်တယ်။အမောင်းမိုက်ထဲမှာအညစ်ကြေးထဲမှာကျင်လည်ဖို့ဘုရားသခင်ကျွန်တော်တို့ခေါ်ထားတာမဟုတ်ဘူးဆိုတာသိရပြီးတော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီတန့်ရှင်းခြင်းသက်တာရရှိပြီးတဲ့နောက်မှာအချင်းချင်းတဦးနဲ့တဦးညကိုကယ်လို့ချစ်ခြင်းရှိမယ်ဆိုရင်ကျွန်တော်တို့အရေးကြီးတာဖြစ်ပါတယ်ဒီညီကိုကဲလို့ချစ်ချင်းမှာအခါအားလို့ဆိုဘုရားကြောင့်ထဲမှာဖြစ်စေတနည်းမှာဖြစ်စေကျွန်တော်ဟန်ဆောင်ပြီးပြုံးတတ်ကြပါတယ်တမန်ကျမ်းစာရှင်ပေသူကတော့ဒီအချင်းအရာကိုကန့်ကွက်ထားပြီးတော့တကယ်ပဲချစ်ဖို့အတွက်အားပေးထားတာတွေ့ရပါတယ်ကျွန်တော်တို့ဒီအပတ်ကွာသားကျွန်တော်ကြားရမယ်တည်င်းစကားကတော့ဒီလောက်ပဲဖြစ်ပါတယ်ဘုရားသခင်မပျက်စီးနိုင်တဲ့အမွေဖြစ်တဲ့အသက်ရှင်ခြင်းထာဝရအသက်ရှင်ခြင်းသူအမွေကိုရရှိနိုင်ဖို့အကျမ်းသာသူရောက်ရှိတဲ့ဘုရားရှင်တာယူတာယူကောက်ကြည့်ပေးပါစေ Amen.